23ရက်6လ2009ခုနှစ်ကျွန်တော်တို့ဝိသုဒ္ဓိမေတ္တရာဇင်မေဃမေဃညာနာတသနာဝိသုဒ္ဓိနေဒေတာမှာမှတ်စုစာအုပ်ကစာမျက်နှာ108ဒုက္ခလက္ခဏာအချင်းအရာ25ပါဒါကိုဆက်ကြည့်မှာဖြစ်ပါတယ်ကျွန်တော်တို့ပြီးခဲ့တဲ့အပတ်ကအနိစ္စလက္ခဏာအချင်းအရာ10ပါပြီးခဲ့ပြီအဲ့ဒါနဲ့ပတ်သက်ပြီးတော့ဒါကိုအချင်းရာ40တနည်းဒါကိုဘာဝနာ40ဒါကိုတော40ဘာဝနာ40ဆိုတာဝိပဿနာဘာဝနာကိုပွားတဲ့နေရာမှာအနေအဆနဲ့လည်းပွားတယ်ဒုက္ခနဲ့လည်းပွားတယ်အနတ္တလက္ခဏာအနေနဲ့ဘုလည်းမြင်အောင်လေဝိပဿနာအနေနဲ့ပွားတဲ့အတွေ့ဒါကိုဘာဝနာ40လို့သုံးခြင်းဖြစ်ပါတယ်အခုဒုက္ခလက္ခဏာချင်းရာဒီ25ပါ25ပါလုံးပွားတာရေတော့မဟုတ်ဘူးပေါ့နော်25ပါတဲ့ကကိုယ်အတွက်ထင်ပေါ်လာတဲ့သဘောလေးတွေကိုပွားယူရလို့ရတယ်ဆိုတာလေးသိဖို့ပါပဲ။ကြည့်ခုကျမတို့ကိုစောကြည့်ရအောင်။နံပါတ်1အဲ့ဒီမှာဒုက္ခလက္ခဏာဆိုတာဒုက္ခဆိုတဲ့စင်ဒုက္ခဆိုတာကျမတို့တကယ်တမ်းပြောမယ်ဆိုရင်ဒါဒီစင်ရဲတယ်လို့ကျမတို့ကယူလိုက်တယ်ဒါဝေဒနာအနေနဲ့သဘောလေးကိုယူလိုက်တဲ့သဘောဖြစ်နေတယ်တကယ်တော့ဒုက္ခဆိုတာစင်ရဲတာမဟုတ်ဘူးเนาะဖြစ်ချင်းပြက်ချင်းနေနဲ့အမြဲနှိမ့်ဆက်နေတဲ့အတွေ့အကြုံဆက်ဆုပ်အပ်သောယုံဉာဏ်တရားတွေရဲ့တရားဖြစ်နေတဲ့အတွေ့အကြုံဒါကိုစင်ရဲတဲ့ဒုအပေါင်းခเนาะဒုဆိုတာဆက်ဆုပ်အပ်ယွန်းရှာအပ်သောဘာလို့ဆက်ဆုပ်အပ်ယွန်းရှာအပ်သောလဲလို့ပြောရင်ဘာမှအနှစ်သာရလည်းမရှိဖြစ်ပြီးရင်ပြည့်တယ်ဖြစ်ပြီးရင်ပြည့်တယ်တာယာပွေလည်းမရှိဒီသဘောတွေနဲ့နှိမ့်ဆက်သောအချင်းအရာတွေနဲ့တည်နေတဲ့အတွေ့အကြုံဒုအပေါင်းခဒုက္ခဒါကိုပါဠိတရာနည်းနဲ့ယူလိုက်တော့ဒုက္ခဒါကိုကျမတို့ကအရက်ထဲမှာဝေဒနာနဲ့ရောသွားတယ်ဒုက္ခလို့ပြောရင်ဆင်းရဲတယ်ခံစားချက်လို့ဆိုတော့တကယ်တမ်းရောမဆင်းရဲဘူးလားဆိုရင်ဆင်းတော့ဆင်းရဲတယ်နာကျင်ခံခက်တာမျိုးမဟုတ်ဘူးသူ့ရဲ့ဆင်းရဲပုံကဖြစ်ပြီးပြည့်သွားတယ်ကြာကြာတည်နိုင်စွမ်းမရှိဘူးဒါကိုမပြည့်ပါစေနဲ့လို့လည်းတောင်းတလို့လည်းမရဘူးဖြစ်ပြည့်မှုနဲ့အမြဲနှိမ့်ဆက်နေတယ်ဒါကြောင့်ဖြစ်ပြည့်မှုနဲ့အမြဲနှိမ့်ဆက်တဲ့အတွဲကြောင့်ဆင်းရဲတဲ့သဘောလို့ကြွားယူဆယူပြီးတော့ဒါကိုဆင်းရဲရဲ့တရားဝိထုလို့သုံးလိုက်တယ်တရားဝိထုဒီဘယ်ပေါ်မှာတည်တာလဲဒီယုံနဲ့နေပဲเนาะဒါကိုဆိုလို့တယ်ဒါကြောင့်ဖြစ်ချင်းပြည့်ချင်းတို့ကမပြတ်နှိမ့်ဆက်တယ်ဒါ main point ပါပဲเนาะနှိမ့်ဆက်တယ်စင်ရဲ့တရားဝိထုစင်ရဲ့ဆိုတာကိုစင်ရဲ့စိတ်စင်ရဲ့ဒီသဘောကိုပြောနေတာမဟုတ်ဘူးเนาะစင်ရဲ့တရားဝိထုဖြစ်တဲ့အတွေ့အကြောင်းဒုက္ခလို့လည်းသုံးသပ်ပါတယ်တဲ့ဒုက္ခတော့ပေါ့เนาะဒုက္ခစင်ရဲ့တယ်လို့ယူတာဘလိုမျိုးစိတ်မချမ်းသာတဲ့စိတ်စင်ရဲ့ခြင်းဒေါမနတမျိုးကိုမချမ်းသာခြင်းကိုစင်ရဲ့ခြင်းဒုက္ခမျိုးဒီသဘောပြောနေတာမဟုတ်ဘူးဆိုတာသိရမယ်နောက်တစ်ချက်နံပါတ်1အစာဝတ်စသောဒီနေရာမှာဒီခန္ဓာကိုယ်ကြီးဆိုဒုက္ခလက္ခဏာကိုဆင်းရဲဆင်းရဲနာပဲဖြစ်ဖြစ်အနိစ္စလက္ခဏာကိုဆင်းခြင်းနေတာပဲဖြစ်ဖြစ်အနတ္တလက္ခဏာကိုဆင်းခြင်းနေတာပဲဖြစ်ဖြစ်ဆင်းခြင်းနေတာယောဂီပုဂ္ဂိုလ်ရဲ့ယုံဉာဏ်နေပဲဟုတ်ပါလားယုံဉာဏ်2ပါးကိုပဲခန္ဓာ5ပါးကိုပဲအာယတန12ပါးကိုပဲဓာတ်18ပါးကိုပဲသုံးသပ်နေတာအဲကြောင့်ယောဂီသည်ဘာအနေနဲ့သုံးသပ်ပြီးလဲဆိုရင်ဒီယုတ်ဒီဏ်ဒီခန္ဓာကြီးရဲ့ဟလာဓာတိယုတ်ရဲ့တဘာဝနာမည်တဘာဝဆိုတာလဲပိုင်းခြားခဲ့ပြီးပြီနာမရူပပရိစ္ဆေဒဉာဏ်နဲ့ဒီယုတ်နဲ့နှစ်ပါးခန္ဓာ၅ပါးတို့ဒီအကြောင်းမဲ့ဖြစ်နေတာမဟုတ်အကြောင်းကြောင့်ဖြစ်တယ်ဆိုတာလဲသူသုံးသပ်ခဲ့ပြီးပြီဒါဆိုရင်အခုဒီယောဂီကမိမိရဲ့ယုတ်ဉာဏ်ခန္ဓာကိုအာယုံစိုက်ကြည့်တဲ့ညမှာဖြစ်ခိုက်ယုတ်ဉာဏ်ကိုသာစိုက်မှာနော်ဖြစ်ခဲ့ပြီးတာနောက်မဖြစ်သေးတာကိုစိုက်မှာမဟုတ်ဖြစ်ခိုက်ကိုသာဝိပဿနာဉာဏ်လုပ်ငန်းဆိုတာဖြစ်ခိုက်ကိုရှုရတယ်ရှုတဲ့နေရာမှာလဲလက်တွေချီတွေဓူတွေခေါင်းတွေကိုယ်တွေပေါင်းတွေခါးတွေဓာတ်တွေရှုမှာမဟုတ်ဘူးပြဉ္ညာကိုရှုမှာမဟုတ်ရုပ်ရဲ့တဘာဝနာမ်ရဲ့တဘာဝပရမတ် level ရောက်အောင်သူကရှုမလားမရှုဘူးလားရှုတဲ့အခါမှာလဲဒီရထားတဲ့ရုပ်နာခန္ဓာကြီးသည်အစာအဝတ်အစာဆိုတဲ့အတွက်ကြောင့်အစာတွေနဲ့လဲဟလာထောက်ပံ့ပေးရလားမထောက်ပံ့ပေးရအောင်လားအစာဆိုတာတွေနဲ့လည်းမထောက်ပံ့ရင်ဒီခန္ဓာကိုယ်ကြီးကမတည်ပြန်ဘူးရာသီဥတုတွေမျက်ချီရည်လေးတွေနဲ့ကြုံလာတဲ့အခါကျရင်လည်းအဝတ်တွေနဲ့လည်းညံ့ညတာတာဝတ်ပေးရတယ်အေးတဲ့အချိန်မှာအေးတဲ့အနှွေးတက်ရှိတဲ့အဝတ်မျိုး
不嘞，前所以家的家嘛，因嘞年幼啊，吹里巴里嘞手奶奶，对嘞也蛮不济嘞，我没有啥的啥的的，啥我的那嘞，面子啥都解释是咯，哎天嘛，爸爸路家的嘞，什么没事，啥说那个啥大哥说路嘞，我说那个我啥好比喏，啥都说的你啊嘛，你啊太硬的要么包啦，谁话的要么包啦，这来表演啥也我也你也他也一追。啥也追啥，我也追我，你也追你也看见多少好吧啦？哎，怎么也追爸爸们？所以话，现在俺们家罗嘞，啊啥我路么都没呢，啥你阿妈算，啊啦我你阿妈顶根算顶根讲谁不？你看那个伊啊，咋那的？么半步难言，你看那个伊提着难言啦？么提着他讲啊啥我这呢？面子你阿的的，阿里路的面子么没戏，把你拉没？那有个的问了没？啥到底马云端一来，你看那个伊的套件比如，啊啦，拿进看看的，阿里家人都卡住了，先不提嘛问了没？不有个的问了没？啊，我啥的来么面子不？啊啦，所以来提台没，嘴里没得牙出来没？我的啊啦，不来钱嘛，不收拾的，我没会赔呢。吹的啊，看那个啊，布的浪子的，我没有吐吐台的，伊的我也来吹的办公门，咋喇叭木就越比如我说了，我家那么好不？娘娘家家里，咱妈也年年岁不？他讲咱妈说，我我在说的那样嘛，拿钱看全部够撇，新买来的，给我来到体力公公浪子在耍的，因为这个啊，全钱不钱够骗的岁不？全部够撇，新的买的来的。你的亚的乌度的父母的人的不该开啊亚的乌度的不看亚啊给我的路也都说了给我把路没路啥地方说的呢怎么说我说了因为我啥嘛不好的喷那七道嘛我他了说喷那不啊啦嘞我被没了哎呦啊啦多啦嘞看嘛喷那就啊啦闹着看怎么说悠悠喷那七道啦西没他们没路西没路把路这样说路西都也啦来西不喏这你亚别表演喷那西一的那一里来我做了他给我一来做他一个我是来做一招而且找龙子不龙子在说哥哥三辈生意没为的那样嘛他越接把呗那像都说告诉你的他为为的他为不嘛在那么偏昂所谓的把路来你看那个也没见解的过应该是一百年过面没高哪里过面高啊为他啦那这户那有个一里呢住了一里我们面啊啊啦，八楼啊嘞，没见得啦，伊哩，没面啊，那有个伊哩片，不定是亚的路哎嘞，伊会的会的啥，看那个啊，没见得啦哩个，面高傲眉，气高傲眉，不定是的路是他，然后为什么路啊，第六没有声音呐，那个看那个那点亮的啥没有声音哩，要没有声音哩呢，会被俺这罗拉拉为水，你嘛来看啊，要别提，很多罗，他叫苏鲁尼拉，我会的啥，第一位在八百，也还没水，怎样哩，啊啦。卡我西梅顶白顶白出来卡我西梅雇佣出来一个地西梅前年七嘛那他顶安出来足够西梅顶安冬天然后啥地片他的压力他的那里呢没骗啊所以接着说先面刷片啊他他来办的咕噜没有上开呢然后他的卡的妈的路大把娘说原来提拨嘛心情比较都上开呢他讲你看那个一地的啊啥也啊我给你他也咱妈也对谁话的都上比了面子这样的而你路上这苦苦跑点多没我那来谁没别无你他也被骂嘞不为没面子不啥的片谁话个来苦苦骂多没所以有个的骗谁了没骗谁了有个如也无了眼看他的保护还有塞家了来所以修过这个差别你了后面呢修机有塞家了而有个生意来人这里来生意那么生意了能生意了吗他叫有个如也无了眼看你来住吧那吃家多了啥我就你来面子是一样的心情不一样的你看那个一样没面子来的呢有个人去拿你呢他叫什么如果那有个没骗啊他的有生意的家这是一把我东上完了没东上完了年那么八月呢啥子呢在在这个在这时候比下边里嘛压大里来对的哎那里有看啥这里啊你得得出来这玻璃摔多了这你要见为了那边下在那边后了第二里有你得得追找第二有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 
ရင်တော့ကတော့ခန္ဓာကိုယ်ကတန့်စီနေသေးတယ်၊နုနယ်နေသေးတယ်ဆိုရင်ဘာအယုံကြီးမှသိမ့်မတွေ့သေးတော့ဘာမှမဖြစ်ဘူး။ကြာလာတဲ့အခါကျတော့ဒီရာသီခန္ဓာကိုယ်မှာသွာလာမှုတွေမမျှတာတော့ဆိုအငန်တွေစားပါများလာမယ်။အချိုတွေစားပါများလာမျှတာမှမရှိတော့ဘူး။ဟုတ်ပါလား။အဲအခါတွေအဆက်တွေငရုပ်သီးတွေအများကြီးစားလာဆိုခန္ဓာကိုယ်မှာဒီဓာတ်တွေပဲစုစုလာတော့အနာရောဂါတွေဖြစ်လာလားမဖြစ်လားဘူး။ဖြစ်လာဒါကြောင့်အစာဟာရဆိုလေကိုနဲ့တင့်တင်တာပဲစားကြရမယ်ဒါကိုပဲတင့်တင်တာလဲစားရမယ်ကိုယ့်တဲ့ခန္ဓာမှာညှတာယုံနဲ့စားရမယ်ကြိုက်လို့ဆိုပြီးတော့စားရင်အဲ့ဒါဒီလွန်သွားပြီဒါဆိုကြောင့်ကျေးဇူးတော်ရှင်မြတ်စွာဘုရားကသူတော်ကောင်းတို့ရဲ့ကျင့်ပွေတရားထဲမှာသူတော်ကောင်းတို့ရဲ့တရားထဲမှာဘောဇနီမတ်တေညူတာဆိုတာတစ်ချက်ပါလားမပါဘူးပါထားတယ်အစာအစာမှာအတိုင်းအရှိကိုတိကိုတိပေးရမယ်ဒါကြောင့်ကြိုက်တယ်ဆိုပြီးတော့လေကိုနဲ့မတဲ့တာတွေတချို့ဆိုရင်ကြိုက်တယ်ပဲကြိုက်တဲ့အတွက်တဲ့တာမတဲ့တာမသိဘူးစားလိုက်တာရှိတယ်เนาะအငန်နေစားမယ်အဆက်နေစားမယ်ပြီးလို့ရှိရင်ဟာအေးကြိုက်တယ်ဆိုပြီးခေါင်းကြီးလျှောမယ်အချိန်မသိနေပြီးအဲကိုနဲ့အိတ်လိုက်တယ်မကြဘူးတော်တော်ကြာကြတော့ဟာဒုက္ခရောက်သွားပြီဆိုတာဖြစ်လာတာတွေဒါတွေဒီတင့်တင့်မှုတွေမရှိဘူးဒါကြောင့်ဒီခန္ဓာကိုယ်ကြီးစီစင်ញင်ပေးရတယ်အစာအဝတ်တွေကြိုက်လို့ဒီခန္ဓာကိုယ်ကြီးကိုကြိုက်လို့စားပေးရမှာဆိုရင်ဒါတဏှာတောင်းနေတာလိုအပ်ရိုလေးပဲမျှတစွာနေနဲ့သူနဲ့တင့်တင့်နာလေးအရသာခံနေဆိုတာဒီရှာပြားလေးပဲရှာအလဲလေးပဲဟဲ့လားရှာလေးတစ်စုံပဲဒီမှာလဲအရသာပေါ်ဝင်ဆုံးကရှာလေနေရာလောက်ကလေးပဲစံနာတွေဒီဘာမှလက်ချောင်းလောက်ရောက်သွားပြီဆိုရင်ဘာမှအရသာမရှိတော့ဘူးဒါလေးကိုစင်ငင်ပြီးတော့တင့်တည်ဖြစ်စေဟဲ့လားမကြိုက်တည်ဖြစ်စေမကြိုက်တည်ဖြစ်စေတင့်တင့်ရိုလေးပဲစားမယ်မကြိုက်တော့လေခန္ဓာကိုယ်အတွက်အသက်ရှည်ဖို့ကျန်းမာရေးအတွက်ထောက်ပြုမယ်ဆိုရင်စားရမလားမစားရဘူးအဲ့ဒါလေအဝတ်အစားလည်းဒီတိုင်းပဲအနေထိုင်လည်းဒီတိုင်းပဲတစ်ခုခုဖောက်ပြန်သွားတာနဲ့ဒီခန္ဓာကိုယ်ကြီးမှာယောဂါဆွဲပြီးယောဂါဆွဲရင်နောက်ထပ်ယောဂါရဲ့နောက်မှာဘာလာတော့မလဲဝေဒနာလာပြီဟုတ်လားယောဂါလာရင်ဘာဝေဒနာလာမှာလဲဒုက္ခလားဒုက္ခလားဒါကြောင့်ဒုက္ခဝေဒနာကိုကြောက်တဲ့အတွက်ကြောင့်ဘာမဖြစ်အောင်ကြိုးစားရလဲယောဂါမဖြစ်အောင်ကြိုးစားယောဂါမဖြစ်အောင်ဘာလုပ်ရလဲအစာအပေါက်အနေအထိုင်အစာရှိတာတွေကိုစင်ကျင်ရလားမစင်ကျင်ရဒီလိုသွားရတာနော်ဒါကြောင့်ပြစ်ချက်ကြီးကဒီခန္ဓာကိုယ်ကြီးသည်ပြစ်မှတ်ကြီးနဲ့တူနေလားမတူနေဘူးလားတစ်ခုခုမှားလိုက်တာနဲ့ခံရမှာဘယ်သူရဲ့လဲဒီခန္ဓာကိုယ်ကြီးပဲခန္ဓာကိုယ်ကြီးငါခန္ဓာမဟုတ်ဘူးနော်ခန္ဓာကိုယ်ကြီးရဲ့အဓိကကခံနေရတာရုပ်ကြီးမဟုတ်ဘူးလားရုပ်တွေခံရပြီဆိုတဲ့ကသူ့ရဲ့နောက်ွယ်မှာသိစိတ်တွေလည်းရှိနေတဲ့အတွက်စင်ရဲမှုတွေဒါတွေလည်းနောက်ဆက်တွဲလာမလားမလာဘူးလားမချမ်းသာမှုတွေတောက်လျှောက်လာတော့မယ်ဒါကြောင့်အဲ့ဒီလိုလေးဆင်ကျင်ပေးရတယ်နံပါတ်3ကဲ့ရဲ့အံကဲ့ရဲ့ထိုက်တော့ကြောင့်၎င်းအကျိုးမဲ့ပျက်စီးခြင်းကိုစောင့်တတ်ဖြစ်စေတတ်တော့ကြောင့်၎င်းစောင့်မှုရှိရာဝိသုတိတော်ကြောင့်၎င်းစောင့်မှုရှိသူခြင်းအာရုံကိုစောင့်တတ်ကြောင့်၎င်းယောဂီတွေဆင်ကျင်ပုံနေနော်ဒါကြောင့်ဒီခန္ဓာကိုယ်ကြီးဒီမကောင်းမှုနဲ့တူတယ်တဲ့အကတော့တဲ့ဟုတ်ပြီနော်မကောင်းမှုနဲ့တူတယ်ဘာကြောင့်မကောင်းမှုနဲ့တူလဲခန္ဓာကိုယ်ကြီးကိုယူတဲ့နေရာမှာရုပ်တည်နဲ့နေပဲเนาะဒီခန္ဓာကိုယ်ကြီးဒီကဲ့ရဲ့အကဲ့ရဲ့ထိုက်တယ်တဲ့ဘာလို့လဲသူ့အတူယက်တည်နိုင်စွမ်းရှိလားအများအားဖြင့်ပန့်ပိုးပေးနေရတယ်ကဲ့ရဲ့အကဲ့ရဲ့ထိုက်တယ်နောက်တစ်ခုဘလောက်ပဲသူ့ကိုပန့်ပိုးပန့်ပိုးသူ့ဒီကိုယ်အလိုကိုယ်စကားကိုယ်စံသားအတိုင်းလိုက်နာမှုရှိလားဒါမဖြစ်နဲ့ဆိုဖြစ်ပြီးစကားနာမထောင်နဲ့သာသမီဆိုးတွေဟုတ်တယ်လားတပည့်ဆိုးတွေအဖော်လော်ဆိုးတွေအချွေရံဆိုးတွေနဲ့တူနေလားမတူနေဘလောက်ပဲကောင်းအောင်လုပ်ပေးပေးသူ့လိုလေးနဲ့ပြည့်နေကောင်းတယ်ရောင်ရောင်သူ့လိုမပြည့်လိုက်တာနဲ့ဘာဖြစ်လဲအချိုးမဲ့ပျက်စီးခြင်းကိုဆောင်လားမဆောင်ဩသူ့ခင်ဗျာအချိန်တန်ကြလို့ရှိရင်ဟာလားမျက်နာသိကိုလည်းသုံးသိအချိန်တန်ကြရင်အစာအသောက်တွေကျွေးရေချိုးတန်ရေချိုးပြုပြင်ပေးနေတယ်ငါတို့ကသူ့အလိုကြလေးချမ်းချမ်းသာသာနေပါမယ်ဆိုပေမဲ့နေလို့လားကောင်းကောင်းမွန်မွန်ကျေးလာလူလေကောင်လောက်ရောက်လာပြီဆိုရင်ပဲ तू ကမငိုက်နဲ့ဆိုလဲငိုက်ချင်လာလားမငိုက်ချင်လာဘူးလားငိုက်ချင်လာကျွန်တော်တို့ဖြစ်နေတာမဟုတ် तू ဖြစ်နေတာမဟုတ်ဘူးလားသူ့ကိုကောင်းကောင်းမွန်မွန်ပြည့်ပြည့်စုံစုံနဲ့ဟာလားပြည့်စုံလာပြီကဲမင်းမြန်ညတတ်တာဒီနေ့ငါတို့အရေးကြီးတယ်နော်အရေးကြီးတဲ့အလုပ်တွေလုပ်ဆရာရှိတယ်ဒါကြောင့်အိန္ဒိယရရနေဆိုပဲ तू ကဆပြီးခေါင်းကိုက်ခြင်းလဲကိုက်တာပဲဟောတော်တော်ကြာကြာရဲ့ဘိုင်းနာခြင်းလဲနားတယ်အိန္ဒိယရရနေပါဆိုမှပဲထိမ့်နဲ့မနိုင်သိမ့်မရဆိုပြီးတော့ပဲလိုက်ပြီးတော့ရှားလားမရှားရောက်လားအညီအကျေးစွန့်ဖို့ဆိုပြီးတော့ကဲလူလဲကောင်းမှာ
Yeti ya maya pi on, pi on le tua lo de. A cho me pi si jingu, sound that pi si da de. Now the cook, Dika na go yi si de dredge out, Dika na go yi ne ve, Kaya ga a muri, waziga a muri, lo ki la malo mibula. Erika na go yi male, Makaone, kana go yi ma, Kaya ga mu waziga mua joji. Erika ya ga mu waziga mu yi pi on, dinan de yare gale, Kaune ayoma muiliora miala, Makaone ayoma muiliora miala. Magaune ayoma muiliora niamale, daddy Magaune ayoma. Dari di agudu pisi rome, dari ubi loi, ebeo jazi melu, sinjine, a tiga, no. Tu luci nao, anogani push truni rariga, lova, trume, drozaga, trume, moa, truni rao, mashula. Tadi go maho, no. Tadam, miado aki, magamuri, chida, ne, gamuri, chida, bea miale. Magamu, a gamuza, akuma, tamagamuza, ti la roma, nenele, tamagamu. Magamu lo di dole, eri magamu, tena na, ne la la maneula, ne jari, da, sendi di jari, di raza, niado ati, magamu I, dia, witu jiva asero, manoga ngale, di kana imave, si lam siula, waziga ngao, di kana ineve, kaya gangao, tave, tada, magamu e dia, lukiora, e da, duro gangi, di kana iu, sesso lam, sesso hula. Tamaru, duro gangi, sesso da lao, tamaru, duro magane duriga, He can now go you, knit the jala, knit the jala. Go, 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 knit the yo now, amaya, to miawa, like knit the la, knit the vula, knit the jale, not that the boy, job yet. That's all. Badu, mama, tayi, mose, oh, badu, go, ma, look at that, thou, dama, mone, titi, azuri, tini, lova, the vopa, senior, miro, quillo, nayam, lama, quillo, nayala. Tony, do's a go, let, di, di, melo, di. Quillo, yo, name, a bide, go, di, di, iwe, yanni, magamu, ye, di, iwe, titelo, senior, ni, miau. Kamu dia piang, piang lama piang. Kata, doka aku, doka piang piang. Kata, piangnya sah, senyai lau, cendang tidak, piangnya mau di, makamu ye dia aku. Kamu dia piang, luang. Ho bala, acu me piang si jingu, sangta tidak tahu, acu si dari, sangta ang, dikana aku yu, adong cahabu, lu lama lu la. Kata, sahre, nyata yung, luang abi. Loba ne masane. Nyane sah tuam. Ho lama, cuman lu, nyata abi, nyane, Lolo da nere, tadine lolo da nere, tatanda ya lonyo diva wama, or loba ne moha ga, josue tara, javaru kan lamakaya, tadang lolo ebioi, a mango mamienaga awesa. Lujine da jena, pe duye jun kayara mialis, or jena jun kayara mialam and yaw, sayin le jena aluja. Woodole, jena aluja. Nero, jena aluja. Sit out da rama. จะน่ารู้จ้ะเต่าลามาเต่าละเดี๋ยวชาดูจีเอ๋งาเจ้ามาบุเต่าเชี่ยบุเจ้ามาเชี่ยนายพี่ยายเอ๋สูงมาเต่ายารีบุไล่หน้าจีเจ้าบุเต่ายูนายบุที่เวเจเน่ที่เสียวเต่าเดชสุรเสกเน่เต่าจ้าเนลามยาละเนเรนอยาตัวอันนี้งาเจ้ามาเมงาลายาเมถ้าเยียบยาบุบลูอาบีเดถ้ากับจะเป็นบุบลูอาบีเดถ้ากับบาบีเดถ้าเต่าเชี่ยเมถ้านูบิโอเรที่เวเจเน่เวตัวละเนียลามันยาจ้า ถ้าเจ้าจีน่าขังเข็ดในเสพพีซีชีพีพีลาเวดนาโกสงขวาเป็นที่เสียกิวยี่เวจักสีตาวันที่เวจันนั่นตาวันจีน่าขังเข็ดในเสพพีซีชีพีพีลาเวดนาโกสงขวาเป็นที่เสียไรเวดนาลีเปิบุที่เสียตาวันเลยเข้าไปเนาะถ้าเจ้าลูเมียสวาตาดนาโกเสียตีเจ้าที่เวจันนั่นโจซาบานเฮลู เสียตาวันเลยเสียใจอ่ะถ้าเจ้าเกี่ยเกี่ยได้ด่าเลยที่ขานาโกยู่ยังตัวอันนี้เกี่ยถ้ากูที่ขานาโกยู่ตัวเราเขาหนีเลยเจ้าตัวเชี่ยมีสวาบียาลองดูปารมีพี่นี่จ้าเลยปารมีชินจีเลยจีจีที่ขานาโกยู่อ่ะต้องชาบวาละต้องไม่ชาบวาละจะน่าจะรู้จ้าขานาอีเนี่ยขานาจูมาทักขันเนี่ยทักขันเนี่ยอะไรจะมารู้อ่ะจะน่าก็เสียตะเคียนตัวรู้จ้าที่ขานาโกยู่ไล่ย่าเลย แต่ถ้าที่ขันหน้าจุนอยู่เลยจะมารู้ว่าทักขันแล้วมาขันละแล้วอย่างตัดวาเลยขันหน้าจุนขันจ้าอะไรอะไรมาตัวเราเกาหลีเลยจ้าเราจะหน้าจุนจุนหลังไปเจขันหน้าจุนว่าเราเลวอะไรไม่เลวอะไรยังสอบไปยังเห็นได้ยี่เลยขันหน้าจุนเราขันยังแล้วมาขันยังขันยังไปไหมจุดขันหน้าอีเลวจ้าเราเลวอะไรไปไหมคุณน้ากันเลยเนี่ยเนี่ยตัวกูจุนนี่เนี่ยโมตัวเปลี่ยนไปหรออะขันอันนี้เนี่ยเปลี่ยนขันตัวละมาขันตัวละ
他像猪肉家了面刷皮鸭肉家了真拿啥去家里有中南地的这种地拉烧地拉了嘛悠悠地拉某不贼大地拉好拉某啦真拿我中南的地拉怎么说啊地拉烧地的真拿我中南了真拿路家了地拉烧嘛的片没他妈在前面在妈妈啊生拉妈看阿姨妈娘姐娘高妈啊被雷我们家务地拉烧路去那我家都给你要没要那片嘛กูนี่รอเกษาไม่ชิวณัฐิมาโหเบ้ดิเบ้เนี่ยแม้อ้าจีเบ้เฮ้ละละบะบะงาณัฐมีลงเมโหว่าณัฐาลงเมซะดิซะดิเนี่ยดีตนะอโลจาเนี่ยตีละออกสอบยิงเอ้อล่ะตนะจุขันตัวอ่ะだจังตนะโหบะลงอ่ะมั้ยต้นหลั่นตัวだจังตรอกาวญีฤกะขันธายีโหรอยะทาเลยขันธวนเนาะท้านจะยะเลยขันธจุนเนาะมาผิดอ๋อไม่หลบกูขันธจุนมาผิดอ๋อขันธโหบาเปลี่ยนหลุดตัวเลยอะต้องฉะคายตัวเลยจมารุกะตนะจุนเนี่ยขันเนขันธ์จုံเลยขันธ์ขันธ์วนเลยท่านเนตนะวนนี้ยอท่านดามะไม่เจมนะท่านน่ะล่ะจิจิแน่ๆจิโอท่านน่ะล่ะจิจิแน่ๆจิโอท่านนี่จ้ะอะไรนี่โหญินท่านだจังสินจินในคามาเกยเอะเกยไดตาขันธ์ยี้ดิเกยเอะเกยไดเดเกยเอะเกยไดเดดิขันธ์โกจี้มานันเด้ก็ไม่ก้าวหมู่นันนี่โอเปช้าไล่နိုင်เนก้าวเนนันนี่โตบนะนันนี่ฉิลาบีဒါကြောင့်မကောင်းတဲ့နန်တွေအကုသို့စိတ်စေတသိက်တွေပယ်ရှားလိုက်တဲ့အတွက်အကုသို့စိတ်တစားရုပ်တွေရှိသေးလားမရှိတော့အကုသို့ကံတွေလုံးဝပယ်ခွာလိုက်နိုင်တယ်ကုသို့ကောင်းမှုနန်တရားတွေမှာလည်းအကုသို့ကိုပယ်ဖို့ဆိုတဲ့အနေနဲ့သာကုသို့တွေကိုလုပ်ကြတယ်ပယ်စရာအကုသို့ကိုရေလုပ်စရာကုသို့ရောရှိသေးလားမရှိတော့ရှိတဲ့နန်တွေပြုကမ္မတ္တကရိယာအင်မတန်စင်ကြယ်နေလားမစင်ကြယ်ဘူးလားအရဟတ္တဖို့စိတ်ပဲရှိတော့တယ်မဲ့ဆိုတဲ့ကုသို့တော့မရှိတော့အရဟတ္တဖို့ရှိသည်များသည်ဟလာပြုကမြတ်ကရိယာရှိနေတဲ့နံကိုကြည့်ဝိဘက်ဆိုတဲ့အရဟတ္တဖို့ရေကိုမသိနားမလဲတော့ကလောက်ခဲ့တဲ့အကုသလဝိဘက်ကုသလဝိဘက်တော့ဖရာယဟန္တာကြီးတွေလည်းကြုံရလားမကြုံရဘူးလားအကုသလဝိဘက်စိတ်တွေရှိမယ်အာဟိကုသလဝိဘက်စိတ်တွေရှိမယ်မဟာဝိဘက်စိတ်တွေရှိမယ်နောက်တစ်ခုကကရိယာစိတ်တွေပဲရှိလားမရှိဒီစိတ်နှမျိုးပဲရှိတော့တယ်အကုသို့လည်းမရှိဘူးကုသိုလ်လည်းမရှိတော့ခုဖြစ်နေတဲ့အကုသလဝိဘက်ကုသလဝိဘက်ကလည်းအခုကံနဲ့မဆိုင်ဘူးအတိတ်ကံနဲ့သာဆိုင်သွားတယ်သဘောပေါက်တယ်နော်အခုကံနဲ့ဆိုင်တဲ့ဝိဘက်ဒီတစ်မျိုးပဲရှိတယ်အရဟတ္တဖို့ပဲဟုတ်တယ်လားဒီဘဝမှာပြုလုပ်လိုက်တဲ့ဝိဘက်ဒီအရဟတ္တဖို့စိတ်ပဲရှိတယ်ကျန်တဲ့ဝိဘက်မှန်သမျှဒီအတိတ်ကဆိုင်လားမဆိုင်ပါဒီဝိဘက်စိတ်ပဲရှိတယ်ပြုကကရိယာစိတ်တွေရှိတယ်ကျန်တာဒီရုပ်ကြီးမှာတော့အတိတ်ကံနဲ့ဆိုင်တဲ့ကမ္မဇာယုတ်တွေဟလာအခုပဝတိစိတ်တွေကြောင့်ဖြစ်နေတဲ့စိတ်တစားရုပ်ဆိုရယ်အခုပဝတိဖြစ်တဲ့စိတ်တစားရုပ်ကိုကြည့်ဝိဘက်နဲ့ကရိယာစိတ်ပဲရှိလားမရှိဘူးလားရှိသွားတယ်နောက်တစ်ချက်အာဟာရဆိုရင်လေဒီခန္ဓာကိုယ်ကြီးနဲ့ပတ်သက်ရင်အာဟာရဆိုရယ်တင့်တင့်မြတ်တာယုံမယ်ညံနဲ့ရှင်ပြီးစားသုံးတဲ့အာဟာရဖြစ်လာပြီဥရုကလည်းညံနဲ့ရှင်ပြီးတော့နေကြတယ်ဆိုတော့ကျေးဇူးတော်ရှင်မြတ်စွာဘုရားယဟန္တာအစရှိတဲ့သူတော်ကောင်းကြီးတွေရဲ့တန်တန်မှာရှိနေတဲ့ရုပ်တရားနံတရားကိုကြည့်ကဲ့ရဲ့အဲ့ကဲ့ရဲ့ထိုက်တဲ့ရုပ်တွေရှိသေးလားကဲရဲ့အကဲရဲ့ထိုက်တဲ့နံတွေရောရှိသေးလားကျမတို့ကတော့ကဲရဲ့အကဲရဲ့ထိုက်တဲ့ရုပ်တရားတွေရောနံတရားတွေရောလည်းရှိတယ်ရှိတဲ့အတွဲကြောင့်သူတို့ကလည်းဘာပဲစောင်းနေလဲအကျိုးမဲ့ပျက်စီးတာကိုလည်းစောင်းနေမကောင်းမှုရဲ့တရားဝတ္ထုလည်းယေရှုတော်ရှင်မြတ်စွာဘုရားတို့ကြတော့ကဲရဲ့အကဲရဲ့ထိုက်တဲ့ရုပ်တရားနံတရားတွေမရှိတော့လဲအတိတ်ကလုတ်ခဲ့တဲ့ကံတွေကလည်းဒီမှာလာလာပေါ်လာမပေါ်လားမြတ်စွာဘုရားဝန်တော်လာရပါတယ်ဖះဆိုတကယ်ဆိုဝန်းတော်မလားနဲ့တော့ဗော။ဘာကြောင့်လားလဲ။အတိတ်ကစေတမဘဝတုန်းကမှားခဲ့တာလေးတခုကပြန်ပြီးတက်တည်ပြလားမပြအောင်လား။မကောင်းမှုရဲ့တရားဆိုတာပြန်ပြပြန်တယ်။မကောင်းမှုရဲ့အကျိုးတွေရောရလားမရအောင်လား။မြတ်စွာဘုရားခြေမတော်သွေးခြေဥပါတယ်။ကျေးဇူးတော်ရှင်မြတ်စွာဘုရားဒုက္ခရစရိယ6နှစ်ပြည့်ရပါတယ်။စသည်ဖြင့်ဝိဘက်တော်ဆယ်နှစ်ပါးတည်ခြင်းလေးအတိတ်ကံကိုပြန်ပြလားမပြနိုင်ဘူးလား။ဒါကြောင့်ဖះမို့လို့ဆိုပြီးတော့မျက်နာမလိုက်ဘူးတော့ကံကကံအတိုင်းပဲဒါပေမဲ့ကဲရဲ့အကဲရဲ့ထိုက်တဲ့ပစ္စုပန်ကံနေတော့ရှိသေးလားစက်စုပ်အညွန်ရှားတဲ့အလုပ်တွေလည်းမလုပ်တော့ဘူးဒါလေးတော့မြင်ရမယ်နားလေနော်ကျမတို့ကြတော့အစ်စ်တွေလည်းအပြစ်အဟောင်းကလည်းတပုံကြီးဟုတ်လားမဟုတ်လားကျမတို့ဒါကြောင့်ဒါလေးကိုမြင်ကြည့်ရတယ်ဒါကြောင့်မကောင်းမှုရဲ့ကျမတို့အတွေ့ကတရားဝိထု။အော်ငါတို့ကတော့ဒီတိုင်းကြီးပဲဆိုစိတ်ပြက်လက်ပြက်နဲ့ထိုင်နေဖို့လည်းမဟုတ်ဘူးအော်ဒီလိုသဘောကြီးပဲ။အိုးဒါဖြစ်တဲ့သဘောက तू လက်ဒီတိုင်းငါလက်ဒီတိုင်းမထူးပါဘူးလေလို့လည်းနေရမှာမဟုတ်ဒါကနေလွတ်အောင်ကြိုးစားရမလားမကြိုးစားဘူး။လွတ်အောင်ကြိုးစားလို့ဆိုရုပ်ကောနဲ့ရောခန္ဓာကြီးလွတ်သွားတဲ့နိဗ္ဗာန်ရောက်မှာမဟုတ်။ဒီတရားကြီးကဒီနေရာမှာကဲ့ရဲ့ကဲ့ရဲ့တဲ့ရုပ်နာကြီးကိုရှင်းမွန်းအောင်ကြိုးစားသွားရမယ်။ဟုတ်ပြီနော်။မကောင်းမှုရဲ့တရားဝိထုကြီးကို
高木的地下票就是多呢啊就没别的事情我上来批的照顾啊就是啦上来啊就漏下了照顾定卡啦就都呢好吧啦就难怎么定卡啦就不要了呢批的别的来定卡啦就漏啊臭的来定卡啦这不怕呢这么漏啊你有的呀难的呀的啊内沙吧就可以好他的啊内沙为了漏他妈妈内沙片就变了那就变了那就变了啊内沙我把片漏了内沙片变到了这不怕了不老变的都没人在变了那么老了把变片了啊内沙在那变片了啊内沙片得到内沙来变变了而且内沙走了呀好了内沙过内沙片漏钱的把漏钱漏了高木啊你的现在的信仰嘛高木的被难不高木的少难不现在都是这样的内沙片就变了那么就变了周卡看哪几个都卡变变样不老变变把变变了周卡若变起来不老白变变你瞅闹松黑压眼和哪也看哪几来闹松啊就没变这样的都少不多了你的现在可把它登录了八十米的撇开了他们啊就没变这样的是少了闹松看那文艺有来参加的闹松不那表的不是那般三个你文都拉的变变变变你满了民路也无言着要记住了新年耍的七零可以呢抓了那么抓这老八人民的其他的看那一样刚刚默默就是要老八了那时候不是那边三年的都变成要老么多好了变成要老的怎么说得多的时候变成要都老那么老了怎么说得比那时候看那时候变样的那时候没高那么样记住了新年耍的要抓了不是那边三比的时候变成要老来变成而且变成的时候你给我摔头的时候那时候不是在里面这打吧这么说了啊就是要我们漏多难不这是在这的把我来看呀那么看呀这么说修你不明白嘛哪里边哦他就能表现他讲这样里有悠悠派嘛某无啊就心情记啊没给脑子苦那么累就卡都没有很多哪天该开心的心都找了个心里老看那个机构在多高你的心情变了喏周卡都没有说的这叫周卡都没有的周卡周卡好比喏丁巴西勒丁卡拉周卡维布里纳玛周卡周卡都没有这么说多高你的卡罗古那周卡都没有嘛丁卡拉周卡维布里纳玛周卡的经验呢这么说鲁贝尼的丁卡拉周卡我来丁卡拉周卡我们听不就比你亚老生日的路过听啦就比你亚老生日的路听我们听高丽皮你亚啦但那卡里里你亚啦那卡里里苏你亚啦哎你啦啦里龙你啦啦里问你亚啦周卡我听啦也来出啊啦嗯什么没什么啊啥里啥啦啊周卡里没不啦啥今年啥的今年年今年的顺年年顺啊的好比喏，阿拉比丁卡拉周卡，什么路啊？丁卡拉周卡路过没听？在玻璃有家，比后边来来地边来来，西门南门北门的呢。他到阿米亚黑暗啥也啦，没有啦，没有啦，啥地方？他丁卡拉就啥啦嘞？周卡没啦，啥不有变了呀啦？车呀、表呀、位呀、车呀，喏，比车呀、路呀、位呀、庙啊，比罗嘞爬嘛嘞么好？阿拉周卡路面啦，表表爸爸呗，好啦，没啦。我们老老熬了嘛但是你的没事了很不会你的啊不敢你的把你的有看你自己搬帮你没老你的有漏漏把漏娘拉来一张搬你的呢不咋拉屁啊漏了不漏了漏不着啊那叫没有这些个就说告你的啊你漏漏了好啊我们但是你的呢啊嘟嘟的好了没了顺便没有啥哦但是你的呢啊嘟嘟的所以说这个楼开眼眼我不要来的摔倒我不要那么久了这个里面有好多的好啦好啦但是心里的人都看了我没听就比你亚的我都看了没听那这个老比你那位好啦那时候把电梯来等你进来的等你弄地啦都说家电梯啊两米地啊好比喏他说那么拉路包你地那位不一定来中啊吧比的好啦好啦
Guna brother Louis, Lama Lalo, Zavinio, Duvi, Neve, Zavini, Lepo, we look like Javi. Twade, Bobito, Kaimela, Tanse, Melasa, we die in a bed, the Tommy, the Town Jogo, Yavi, not at all, Dineyama, Dinkara, Joka, the Lau Dinle, we bring Nama, that's all. A Nesabu, Nesabian, Dinara, Dinkara, Joka. But Lau Dinjin, a Nesalekana, Dianya Dora, we bring Nama, Joka.Doka go to Kapia, Loaradi, think about China Jalu, Nyang Dualuchi, Mataya Lamiao, Hove Dibego, Salma Biaula, Ella Badoka, think about a little beauty, a little di Nyang, a beauty, Tata Dwala, Yan, little Doyim, a Piantima, that's a Wipri Nama, Doka, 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 think about Doka, Wipri Nama, Doka, Doka, and Madame Louvaine, Dilwede.Go see a lunging, say see a lunging, do you doka or mo, now tap doka and it could touch air. Doka, doka, how we know. Rupa yolo, so the lumiwe. Hola, Jonas and a ship, Amali. Not a mammy swimya, Tabawayo, Tale, Tabawayo, Tale canayo, Napanayo, Rupa yo, sorry, Rupa zura, Abuizadi in a pubiana, Rupa hola.Every Pauviana away, Pauviana the boss, she logo, Rubayo look called the Nagore ga, do the chichin de chinele, nacellam and nacella. Niematiu, do zainele, dure, go lule, malibu, chichin de chinele, nacede, the bawadi, a longo yetia machine, allow duty me, jemme the bawa, sound it, dre, doka to cook, doka to cook. A little chidegama, cana goale, canzaja go, your chana mala, siema.Say the loud Vienna, Mievo Viennale, see down Viennale, Mamievo Soro, say Gao Chandala Sien, Doka, Doka, Damajamaru Luvaini, Didaga, Imagine Najin Kankeda, Mui, Makayan, and Lao, Kanago, Sienma, Doka, Doka, Majamaru Dide, Doka. Say they let Dodo you, Sien Lama, Doka, Doka, Lodide, that's up, Doka, Doka, Dinkara, Doka, Vibrina, Madi, Hudo, Doka.Don't you rule e Fabile? Don't you di hudo? Na jin, jake jin, and shin do jang lang. Daddy chana la siena. Siena. Now the che, kille daddy udo. He cannot go ye got it. Body you twelve. Da da di la. Hala da daddy, da di re, he re, oja body, di nyari, so re di yari, you twelve. Amena ba twelve.A low body, eight dari, miseriari, coco sari, a sati, a kili dari, yesine, dinle, yesine, chile. Mean these a chimachi. Mean these a chibi, a mean these a gani, the dari, telare, the dili, agamare, dinanyani, telare, sorari, jutuela. Yenane lalida, paiman gumadibu, oh, do we need it, mli, ara dunyasi yang na wuja, a sadi, oh, eight dari, miseriari, dari, you tread it, a gomalao. Tayabu vido, say, is an atakana. Banidia lalida, blue tutale madibu, odela, eh, odela, tayao, but new barani. Egwe, odela, niara, tayao, I am view your odi banidi, and arule puzoame, dataru kore, a miaso, halapansura, mia no mu, sound lama sound.Chicky and Nip the Adem Liru, Bansurali, and Yano Musana, do a two machine and Yaswab Yaole, Aladi Boguri, a Palidin, and Puzo Tavala, or Dukiane, like Lita, and Sadi Pimbo, no? A little Ion Puama, Nela Manila, La Lita, Hodego, Dia Bayo Tavale. So, Bangale, you know, you told me, Ala, Sadi, Dalama Laula.Dying lay, good old Gamu Ione, you tread on Nere, good old say the lady, you tread on Nere, Agudurine, you tread on ya, da down it. Magamu, Gili, Dari, da Batile, the Nayi, the P. Bodhi, you tressy. Payne dule, and Nayi soile, Balupile, Pide lule, Pauquere, D. Yinjinele, Pauquere, Hala, Yetinele, Pumu ya, May little.Bao Gui Tede, Yadina, the Kuma Machu, Doka and Nayi, Delomi Delo, Bao Gui Dore, I am a man, Jude, a little Sinjin B. Nasanga Gulo Mahoven, a good thing at the Kutukulu, Sinjin Gibi, good thing at the Gurgual, a swag animal, a town of Kuku, the Zonda Kuku, Daisai Lai, little Sinjin Yaris, Yiniama, Tijo Machiro, can now the chain number nine.
ကိုယ်နာစိတ်နာနှစ်ခုကိုပြောတာခန္ဓာကိုယ်မှာနာကျင်ကံခက်လာပြီအဲ့ဒါကိုဝေဒနာပဲလည်းယူတာပဲပေါ့ဒုက္ခဝေဒနာဟုတ်ပြီနော်စိတ်မှာလည်းနာကျင်ခံခက်လာပြီစိတ်ဆင်းရဲတယ်ပေါ့ကိုယ်ဆင်းရဲတာပဲဖြစ်ဖြစ်စိတ်ဆင်းရဲတာဖြစ်ကိုယ်ဆင်းရဲတယ်ခေါင်းနေရာမှာဟာလာနာကျင်ခံခက်နေတယ်ခေါင်းကြိုက်တယ်အသွားနေရာမှာကြိုက်တယ်ဒါနှိပ်စက်နေလားမနှိပ်စက်ဘူးလားနှိပ်စက်နေတယ်အတွင်းမှာခေါင်းကလေးကြိုက်လဲဆိုတာမပြောပြတတ်ဘူးအထဲထဲမှာဖိုးစွာနေတယ်လို့ဘိုက်အောင်ရင်လည်းဒီတိုင်းပဲဘိုက်နာရင်လည်းဒီတိုင်းပဲဘိုက်စာရင်လည်းဒီတိုင်းပဲအတွေးမှာနှိုးဆွနေတယ်တဲ့အဲ့ဒါကြီးကိုတက်တာအောင်ဆိုပြီးတော့စေဝါအကူညီတော့တောက်ပေမဲ့နှုတ်ပယ်ဖို့ချက်ချင်းလွဲလာမြှောက်နေတူတယ်ဒါကကိုနာစိတ်ဆင်းရဲရင်လည်းဒီတိုင်းပဲမဟုတ်လားစိတ်ဆင်းရဲလိုက်တာဆင်းရဲတယ်ဆိုတဲ့စိတ်ကိုကြည့်ရင်ဒေါမနတခံစားချက်ဒေါမနတဝေဒနာဖြစ်ရပါပြီဆိုတဲ့ကဒေါသမှုစိတ်ဖြစ်နေလားမဖြစ်နေဘာကြောင့်ဒေါသမှုဖြစ်လဲဆိုအဲ့ဒီဖြစ်နေတဲ့အာယုံမကြိုက်နေတာဘာလို့မကြိုက်လဲစစ်စစ်သားကြီးကိုဖြစ်ချင်တာဒီလိုမျိုးဖြစ်ချင်တာမဟုတ်ဘူးကိုလိုချင်တာတခြားတစ်မျိုးကိုလိုချင်တာကတခြားအာယုံရနေတာကဒီအာယုံဒါကိုကြိုက်ကိုမကြိုက်တာမကြိုက်တော့မကြိုက်တာကြီးကိုလည်းပြုပြင်လို့လည်းမရတော့ဒီအာယုံကြီးပဲကြုံနေရတော့စိတ်ဆင်းရဲလားမစိတ်ဆင်းရဲဘူးလားဆင်းရဲနေတော့အဲ့ဒီဆင်းရဲချက်ကိုဖယ်ခြင်းနေဖယ်လို့ရောရလားမရဘူးအဲ့ဒါကြောင့်နှုတ်ပယ်ဖို့ရန်ခင်းလာတဲ့အာယုံကြီးပြင်းထန်လေးလေးဆင်းရဲမှုအာကြီးလေလေအဲ့ဒီခံစားချက်ကိုနှုတ်ပယ်ဖို့ခဲရင်လေလေဒါဆိုရင်အဲ့ဒီခံစားချက်ကိုနှုတ်ပယ်ဖို့ခဲရင်တဲ့အတွက်ကြောင့်အဲ့ဒီအာယုံကနေကျမတို့ကဘာလုပ်ကြလဲဝေးဝေးရှောင်လားမရှောင်လားရှောင်နေဒီလာတဲ့အာယုံမကြိုက်တဲ့အတွက်ကြောင့်ဝေးဝေးရှောင်တော့ဒီအာယုံကနေထွက်မြောက်ဖို့ဆိုစီးပွားရေးအဆင်မပြေရင်ကျန်းမာရေးအဆင်မပြေရင်သတိဖြစ်လူမှုရေးတွေအစင်မပြေဒီအာယုံကိုလည်းပယ်လို့မရဘူးအကုသလဝိဘက်လာနေတာ哦ကြုံကိုကြုံနေရပြီဒီအနိဋ္ဌာယုံကြီးကိုကိုလိုချင်းလားမလိုချင်းနေမယ့်အဲ့ဒီအနိဋ္ဌာယုံမလာပါနဲ့လို့တားလို့ရောရလားမရတော့ဒီအာယုံကိုကျွန်တော်တို့ကပြောင်းလားမပြောင်းလားပြောင်းတော့ကိုယ်စိတ်ဖက်ပေါက်ဆိုပြီးတခြားအာယုံတွေနောက်လိုက်လားမလိုက်ဘူးလားအိမ်ဆောင်ရေးတွေအစင်မပြေအိမ်ဆောင်ရေးဖောက်ပြန်မှုတွေထပ်လုပ်ကြတယ်ဟုတ်တယ်နော်လူမှုရေးတွေအစင်မပြေလူမှုရေးဖောက်ပြန်မှုတွေနောက်ဆုံးအရေတောက်မယ်မူရေးဆေးသုံးမယ်ဟာအမကုံအပြောပါတွေဟလာလူမှုရေးဘောင်တွေကနေလွတ်ပြီးတော့လိုက်တယ်ဆိုဒီဒုက္ခနေဘာလို့ကြလဲဆိုတဲတဲ့မတို့ပဲနဲ့ရှုမှတ်မှုနဲ့မစင်ကျင်ပဲနဲ့ဒါကိုသူ့အချိန်ကုန်တဲ့အထိတီးခံ၍ခံတည်နေမတီးခံနိုင်တော့ပဲနဲ့ကျမတို့ကဘာလို့လဲဖက်ပေါက်ရှာလိုက်တော့မကောင်းမှုဘက်ကိုဆက်လိုက်တော့မကောင်းတာတွေပို၍ပို၍အမှားတစ်ခုပေါ်မှာခုကြုံနေတဲ့အမှားစင်ရဲ့ခြင်းကအတိတ်ကအမှားအတိတ်အမှားကိုပြစ်စုံပဲအမှားနဲ့ထပ်လိုက်တော့ပို၍ပို၍ရှင်းလို့မရထွက်လို့မရရှုပ်ပြီးရှုပ်သွားလားမရှုပ်သွားဘူးလားအဲ့ဒါလေးပဲဒီမှာပဲဒါကြောင့်အတိတ်လောကဒဏ်တွေလာတယ်ကိုကြုံနေရတယ်ဒါသည်ကံအချိန်သူ့အချိန်ကုန်တဲ့အထိတော့ကိုသီးခံရမလားမသီးခံအောင်အဲ့တော့ဘလို့နည်းနဲ့သီးခံမလဲယောနိသောမနဲ့သီကာရနဲ့သီးခံရင်သီးခံမသီးခံတတ်အဲ့ဒီလိုနဲ့သီးခံလို့အချိန်မရဟုတ်လားမပယ်နိုင်ဝိပဿနာရှုမှတ်မှုနဲ့သွားရတယ်ဟုတ်ပြီနော်သူ့ရဲ့တဘာဝလေးကိုစောင့်ကြည့်ပြီးတော့ပဲသီးခံနေဩဒီနေ့ခုလဲကြာတဲ့အစင်မပြေဘူးဆင်းရဲတယ်ဒီတဘာဝလေးကိုသိနေရတယ်ဒါဘသူလုတ်ခဲ့တာကိုလုတ်ခဲ့တာဒါကြောင့်ပြုသူပေါ်မှာလဲအပြစ်မတင်နဲ့အဟောင်းဖြစ်နေတဲ့သဘောလေးကိုမြင်အောင်ကြည့်အဲ့ဒါဘသူလုတ်ခဲ့လို့လဲဆိုရင်မသိနားမလဲတွေ့ဝေမိုင်မာတဲ့ခန္ဓာကြီးတွေလုတ်ခဲ့တာကိုဒီခန္ဓာခံနေရလားမခံရအောင်အဲ့တော့ဒီခန္ဓာကဖြတ်ပြီးလုတ်ရင်နောက်ခန္ဓာတွေကလာအောင်မှာပဲငါလုတ်ခဲ့တာမဟုတ်ဘူးသဘောပေါက်တယ်နော်အဲ့တော့ဘသူလုတ်လဲလို့တေချာစစ်လိုက်တော့တခြားလုတ်တာမဟုတ်အဝိဇ္ဇာအစရှိတဲ့ကိလေသာတရားစိုးတွေစွဲပြီးတော့လုတ်ထားတဲ့ကြောင့်မုံရမှာပုဂ္ဂိုလ်တ attva မဟုတ်ဘူးတရားစိုးကိုမုံရမှာလည်းမဟုတ်ဘူးအဲ့ဒီတရားစိုးကိုယူကျုံးမရဖြစ်အောင်ဒီတရားစိုးပယ်နိုင်အောင်သာကြိုးစားမယ်ဆိုဘာနဲ့အစားပြောတင်လိုက်တယ်အကုသို့ဆိုတာပယ်အပ်တဲ့တရားကုသို့ဆိုတာပယ်တတ်တဲ့တရားဆိုပယ်အပ်တဲ့အကုသို့ကြီးနဲ့ကြောင့်အကုသလဝိဘက်ကြီးရနေတဲ့အချိန်မှာဒီအကုသို့ကံကိုအတိတ်အကုသို့ကံကိုပယ်ရမှာလားမပယ်ရဘာနဲ့ပယ်ကုသို့နဲ့ပယ်ရမှာဒီအချိန်မှာကုသို့အစာထိုးကုသို့တွေညံ့ညာလို့ဟုတ်ပြီနော်အဲ့ဒါလေးနေလေးပဲဒါကြောင့်ဒီနေရာမှာ
撇钱、现金、借钱耶，说嘞，步步要米咯，买也米嘞，包括他大爷，给你到好多东南耶，地铺都有出的啥嘞，年纪好啦没啦，有出你嘞，他叫办嘞就，哎呀妈就，他叫年年嘞，老板来嘞，吃啦耶，给你大爷有出你米，年纪来呀嘞，后边喏，都老板进来嘞，都买嘞给你大爷有出的，这些呀嘛么哦。不然嘛，他怎么话的？他这话不老的，就说嘞啥？面露牙了没有了？阿古都这样说的，都嘛嘞？面露那几笔咯？阿古都的油出的，锅嘞油出的，自家的那套米肉嘞油出的，自家的表演嘞嘞表演嘛，给你打的那油出的，把那么包，多大的那萝卜的那麻辣的那把呀啦把片呢？给你打的油出，哦，你看那锅鱼啊，哎呀妈鱼呢，煮巴啦，好啦，他又爱用煮巴嘞，那么啊？你说千古来比比喏，哪都不要罢了。那么过路在没撇千古。他来先骂人喏，谁呀？你看那个一口内讲月爸妈就地位没地呀地的，点表季节的就没了，撇些奶奶算阿里哦。你看那个嘛，是不是？一口内讲你，多少家家的爸妈没地位呢？多少家内台嘛讲些多嘞，内撇多嘞？啊，多少家家的古大路那样的油价属于撇你们的地来呀？多少家也是不白的呢？要交往那么交往，他爸叫叫，你看那一心里老受不着，老生气呀嘞。姑内罗讲，酒店比罗顶行啦，没顶行。他叫你年比罗嘞，年比较大嘞，年比罗嘞，年比较大嘞，贵多嘞，没三米三多嘞，没贵米。他对身体表里的路，哪件里哦？记住呗，谁谁也是阿里，不罗拉没说，我顶行啦，没顶行。过路咋白吃嘛？几个啊，白吃茶杯，酒杯没说，过没顶行，把说说。怎么罗嘛？阿布拉布里亚也干的，年纪。他阿古都干白古表话了，把叫嘞。怎么罗阿古都干的年个路？古都干的嘞，地路外塌塌地落撇了，就背了没背了。这罗家皮卡包多少米？这罗家阿梅的也多少米？阿地路高油的拉烟嘞，得地塌的。高油的拉烟嘞，怎么说？哎呦妈，大压力没不断呢。高油拉烟嘞，提前嘛，渐渐看那一步路拉没路了。然后再高干的十路嘛，阿地嘛阿古都十路也地，为别个嘞高没拉没高了，高多嘛，这叫得地塌的。他讲阿苏的拉烟嘞，什么一般呢？啊，高些个呢，比如看嘞，路都不包，比如高木十六万。啊，高呢，九年嘞，没么多呢。啊，手里拿那点的，他说，就等于没得啊，得多，减表季节工作。高就的拿一来，你高就的，别是在这的娃娃系列对，啊，就没有上那么上嘛，上呢。手就的拿一来，啊，就没个上没，拿得苦。啊，老总都被五百安的耶路耶抵押的哟，撇啦么撇不啦？大家明白明讲，路真啥表来的五百只窝的，好比喏，把那说爸妈姑满路没呀不？那这些老总都被着一撇包呀，被军机打破撇你啦，好啦么啦？那这些谁人年轻？北路也撇包牙嘞，北转机嘞，你看那个姨妈，沙地北、沙拉北、平地北，没人那北的哦，西拉么西啦，西的，那大边现在没有阿湾嘞，在那西北、米北、里北，看啦，没出门的在这，对的也北、闽北，啥西的北的哦，西拉么西啦，大家地北的八角西，看哪一些呢？怎么样？地北西么西？他讲北转机的，北转机呀，把你出出来了，北里出来嘛不？好的啦，好的啦，超转机个把伊里出没？西转机个西里出嘛不？水转机个水出嘛不？啊，个北转机个，他说这把路也看那估计的八转机嘞，北转机，
စရာဘေးရလဲဘေးရထွက်လာဒီဘေးတွင်ကြီးကပဲဘာဒီခန္ဓာကိုယ်ကြီးကဘာဘေးစထွက်သွားခဲ့ပြီလဲဇာတိဘေးထွက်ခဲ့ပြီနောက်ထပ်ဘာတွေဆက်ထွက်လဲစရာဘေးနောက်တော့အခုဘာတွေထွက်နေတော့မဲ့လဲဇာတိဘေးတွေရောမထွက်နေဘူးလားအချိန်တိုင်းမိနစ်မတန်စက္ကန့်တိုင်းသေနေတဲ့ခဏိကမရဏခေါ်တဲ့သေဘေးတွေရောထွက်နေလားမထွက်နေဘူးလားဒီကြားထဲမှားယွင်းပြီးတော့လုံမိရင်မင်းဘေးဆိုးဘေးတွေရောဒီခန္ဓာကိုယ်ကြီးနဲ့ယက်တည်ထားတယ်သုံးတက်ရေမိတ်ဆွေမသုံးတက်ရေရန်သူဆိုမီးပေးရောအကောင်းကြီးတော်ကြကြမီးပေးဒုက္ခသည်ဆိုပြီးတော့သူများပေးတဲ့ခမင်းတို့စားတဲ့အစင်ရောရောက်နိုင်လားမရောက်နိုင်အကောင်းကြီးကနေရေပေးဒုက္ခသည်ကြိုတင်မျောလင့်ထားလားနာကြီးတို့ဘာလို့မှကြုံသွားတဲ့ဟလာဓမ္မတို့ကျမတို့ဘဝတို့ဓမ္မမိတ်ဆွေတွေဟလာတန္တရာခရီးသွားပေါ့ခရီးသွားပဲသူတို့ကြိုပြီးတော့ငါတို့ဒီနေ့ဒီလိုမျိုးမုံတိုင်းပေးတွေကြုံနိုင်မယ်လို့ထင်ဘူးလားမကြမတည်မဲ့ဒီလိုပဲချစ်တဲ့မိဆွေတွေတင်ဟလာမိသားစုတွေတကွဲတပြားသေကုန်ကြလေလို့ရောတွေးဘူးပါမှာဒါပေမဲ့ဘေးတွင်ကြီးကတော့ဘေးတွေထွက်သွားတာအဲ့ဒီဘေးတွေကလည်းဘယ်သူလှုပ်ထားတာသူလှုပ်ထားတာချစ်ခင်နှစ်သက်သူတွေနဲ့ကွဲကွာရခြင်းဘေးမချစ်မနှစ်သက်တဲ့သူတွေနဲ့အတူနေရတဲ့ဘေးတွေရောသူတို့ကြာကြီးကြုံလားမကြုံလားလိုရာမရတာရောလိုရာမရတာလည်းဘေးပဲမဟုတ်ဘူးလားဟမ်ရန်ပိတ်ဆံနလဘတိကြံပြီးဒုက္ခဒါဘေးတွေပဲပေါ့ဒါကြောင့်ဇာတိပိဒုက္ခစရာပိဒုက္ခဇာတိပိဒုက္ခမရဏပိဒုက္ခပိယေဟိဝိပယောကိုအပိယေဟိတံပယောကိုရန်ပိတ်ဆံနလဘတိတံပြီးဒုက္ခတန်ခိတ်ဒေနာအချုပ်ကတော့တဲ့ပိစုပါဒံနဲ့ခန္ဓာဒီခန္ဓာကြီးရသည်မြဒုက္ခလို့ဖေရမဟုတ်ဒုက္ခပဲဟုတ်ပြီနော်ဒါကြောင့်ဘာနဲ့တူလဲဘေးတွင်ကြီးနဲ့တူပါတယ်တဲ့နောက်တစ်ခုစင်းရဲငြိမ်းခြင်းဟုဆိုအပ်သောစင်းရဲငြိမ်းခြင်းဟုဆိုအပ်သောမြတ်သောတတရာသည်နိဗ္ဗာန်ပေါ့နိဗ္ဗာန်ဆိုတာစိတ်စေတသိက်ရုပ်ဒုက္ခတွေရှိသေးလားနိဗ္ဗာန်ဆိုတာဝိညာဉ်နဲ့ခန္ဓာဝေဒနဲ့ခန္ဓာသင်ညက်ခန္ဓာသင်္ခါရခန္ဓာဆိုတဲ့နာမ်ခန္ဓာ၄ပါးရောရှိသေးလားရူပခန္ဓာဆိုတဲ့ရုပ်ခန္ဓာရောရှိသေးလားယုံနဲ့နှစ်ပါးလည်းမရှိခန္ဓာငါးပါးလည်းမရှိတော့ဘူးဟုတ်လားမဟုတ်လားရှိနေရင်ရှိနေသည်များသည်ပြုပြင်နေရတဲ့ဒုက္ခဖောက်ပြန်တဲ့ဒုက္ခအမြင်မတည်တဲ့ဒုက္ခရှိလားမရှိလားနိဗ္ဗာန်မှာဒါတွေရှိသေးလားမရှိတော့ရင်မြတ်တော့တတ္တရာလို့လည်းပြောလို့ရတယ်စီရဲငြိမ်းရာလည်းမဟုတ်ဘူးလားအဲ့ဒီနိဗ္ဗာန်ရဲ့ဘာဖြစ်လဲစမ်းကြည့်လေနိဗ္ဗာန်ဒီခန္ဓာလားခန္ဓာဝိမုတ်လားဒီရထားတာကခန္ဓာဝိမုတ်လားခန္ဓာလားဒါကြောင့်နိဗ္ဗာန်ရဲ့စန့်ကျင်ဘက်လဲဖြစ်လို့တဲ့ကြောက်မဲ့ဖွယ်ဘေးဟုတ်ပြီနော်ကဲဓမ္မမိတ်ရှင်များနံပါတ်9ကျက်စီးခြင်းယတနာတရားဘယ်နှပါးကြားဘူးလဲ5ပါးယတနာတရား5ပါးမှာဘာတွေပါလဲအဲညာတိပြဿနာနောက်ပြီးတော့ဘောဂပြဿနာအဲရောဂပြဿနာအဲနောက်ပြီးတော့မောဟပြဿနာမောဟတော့မကြားဘူးပါဘူးဒါနဲ့လောဘပြဿနာလည်းရောဂပြဿနာအနာရောဂညာတိပြဿနာဆိုတာဆွေမျိုးတွေပျက်စီးတယ်နောက်ပြီးတော့ဘောဂပြဿနာစီးစိမ်တွေပျက်စီးတယ်နောက်တစ်ခုရောဂပြဿနာအနာရောဂတွေနဲ့ပျက်စီးတယ်နောက်တစ်ခုတိလပြတနာတဲ့တိလတွေအကျင့်တိလတွေလည်းပြည့်စည်တယ်နောက်တစ်ခုဒေဋ္ဌိပြတနာအယူတွေပြည့်စည်တယ်ဟုတ်တယ်လားဟုတ်လားစဉ်းစားကြည့်အောင်ညာတိတွေပြည့်စည်သွားတာလေညာတိဆိုတာဘာလဲဆွေမျိုးဆိုတာခန္ဓာရှိလားမရှိဘူးကိုကရောဟုတ်တယ်လားကိုကမိသားစုထဲမှာရှိနေတယ်ဆိုပါဆိုကိုအမေပြည့်စည်သွားတယ်ဒါညာတိပြတနာပဲအမေသေးသွားတယ်အဖေဆုံးသွားတယ်စသည်ဖြင့်ဒါတွေသမီးတွေနောက်ဆုံးကိုလည်းတုံသေသွားတယ်ဆိုတာဒါညာတိယတနာပဲမဟုတ်လားတယောက်ပဲ့သွားတယ်တယောက်မဲ့သွားတယ်ဒီမှာကြံရစ်ခဲ့လားမကြံရစ်ခဲ့ဘူးဒါကြောင့်ကြံရစ်သူမိသားစုဒါကြောင့်သုံးကြညာတိယတနာနောက်တစ်ခုညာတိယတနာမှာဆွေမျိုးတွေမိသားစုတွေမကောက်ဆွေမျိုးမိတ်တွေကအကုန်ပါလားမပါပါတယ်နော်ရက်ဆွေရက်မျိုးတွေရောပါတာပဲပေါ့ညာတိယတနာနောက်တစ်ခုကဒါကြောင့်ညာတိပြေတနာဆိုတာလေယုံနဲ့ခန္ဓာရှိလို့ပဲရောဂပြေတနာဆိုတာလေယုံနဲ့ခန္ဓာရှိလို့ယောဂတွေနဲ့ပျက်စီးရတယ်ဘောဂပြေတနာဆိုတာလေဒီယုံနဲ့နေပဲရှားဖွေလို့ရထားတဲ့ပစ္စည်းဥစ္စာတွေပျက်စီးတာပဲမဟုတ်ဘူးလား
ตีลาบเยสีเลยสาดีจีนี่เวดีจีนตีลาบสาดีขานากูมาชีนันเดียรีอายุสุราเลยด่าเวมูละถ้าจังเจ้าตัวนั้นเดียวต้องได้จีโจดีเลยสีเลยนันนี่เลยสีเลยโจนันนี่ย่อด่าเวบ่มีจีถ้าจังเจ้าตัวนั้นสุเรเจสีจีนี่ส่งได้เดียวจังเปลี่ยนจีบาเวดีจีจ่อน่ารักูยาสวาโตที่บ้านนี่จะเราโชคดีมากกว่านั่นที่เราตุ้ยลาล่ะเนาะสิ่งที่น่ารักพี่มาไปงานเราอะไรสิ่งเยี่ยดีอะสาวดีดีสิ่งเนี่ยมีด้านเนี่ยเรียกการรู้เรื่องมูลาจริงค่ะดีเลยฮัลโหลทารีก้ามูลาจริงกันทารีก้าโชคตุ้งตาล่ะกูนั่นนี่อุปาลาเลยเนาะทุกข์ก็จะเดินเนี่ยมาเนี่ยจะว่าตัวชูเมรูเส้นไล่บาร์เลยสักคนน่ะชูสีอะไรไม่ใช่ลาวคนน่ะลูโอลาเรนาลาเรตีลาเรเจสีลาเรสักชูเมรีน่ารู้โลบาซาชิเดกิเลตารีเนเลลูเลนีเดปูกันนีเดอหม่องไปโยคะဖြစ်တဲ့အတွက်ကြောင့်လူလေးကြည့်ရင်ပြုံးပြုံးရွှေရွှေချစ်เสียရလေးဒေါသအမှောင်လဲကူးလိုက်ရောဘလူးတစ်ဘက်နဲ့တူသွားလားမတူသွားဘူးလားဟုတ်ပြီနော်ကြည့်လိုက်တော့ကတော့နူးနူးညံ့ညံ့လေးမာနအမှောင်လဲကူးလိုက်ကောထောင်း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 လာလေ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 ာဖြစ်လာလားမဖြစ်လားဒါကြောင့်ဒီအမှောင်ပယောဂတွေပူးနေတာကိုတဲ့လက်ခံရန်မထိုက်တန်ဘူးတဲ့ဒါကြောင့်ဒီခန္ဓာကိုယ်ကြီးဒီအမှောက်ပယောဂဆိုတာဒီခန္ဓာကိုယ်ကြီးတဲကပဲမဟုတ်ဘူးလားလောဘတို့ဒေါသတို့ဆိုတာအပြင်ကလာလာလာအတွင်းကလာသူများလို့လို့ဖြစ်ရတဲ့အမှောက်ပယောဂကြတော့ပယောဂဆေးရနဲ့ကုကြတယ်ကိုယ်ခန္ဓာမှာဖြစ်နေတဲ့အမှောက်ပယောဂနဲ့တူတဲ့ကိလေသာတွေကြတော့ကုလို့ရလားဘယ်သူကုရမလဲအပြင်ကကုရမှာလားကိုယ့်အကူကုရမှာကိုယ့်အကူကုရမှာဟုတ်ပြီနော်ဒါကြောင့်လက်ခံရန်မထိုက်တန်ဘူးလေကဲနောက်တစ်ခုနံပါတ်7ဟလာကိုရတာလင်းသူ့ကိုဟလာသူ့အလိုချတဏအလိုချခန္ဓာဝิญญีထမ်းပြီးတော့ပြုစုစောက်ရှောက်ပြီးမယ် तू อ่ะပြန်စောက်ရှောက်လာမစောက်လဲမစောက်ရှောက်တတ်ဘူးဘေးငြိမ်းခြင်းကိုလည်းဒီခန္ဓာကြီးရှိနေတဲ့၍ဘေးငြိမ်းရာနိဗ္ဗာန်ကိုရနိုင်ရာမဟုတ်ဘူးလေဒါကြောင့်အတာနာတော့နောက်တစ်ခုစနစ်လွယ်ပါပြီမိကပ်ပေါအောင်ခြင်းကမထိုက်တန်သောကြောင့်၎င်းမိကပ်ပေါအောင်อาลีนาจอဟုတ်ပြီเนาะပုံအောင်ရမဟုတ်อาลีนาจอဟုတ်ပြီเนาะอาลีนาจอဟုတ်ပြီเนาะပုံအောင်ရဒါနာလေနာသရဏကြားဘူးလားဘယ်မှာကြားဘူးလဲဒါရဏပရိမဟုတ်ပြီเนาะဖရာတရားတန်ခါယေနာမြတ်သုံးပါးသည်စောက်လျှောက်တက်လားမစောက်လျှောက်တက်လဲဒါနာจอဟုတ်တယ်လားဖရာတရားတန်ခါယေနာမြတ်သုံးပါးတို့သည်ပုံအောင်ရာရောမဟုတ်ဘူးလားလေနာတော်ဟုတ်လားဖရာတရားတန်ခါယေနာမြတ်သုံးပါးတို့သည်ကိုးခွေရာရောမဟုတ်ဘူးလားတရဏတော်ဒါဆိုရင်တာနာရဲ့စัจ ཅ င်ပဲအဲ့ဒါခန္ဓာကိုယ်ကြီးသည်ပုံအောင်လို့ရလားမရဘူးဟုတ်တယ်လားသေဘေးကြီးဂျုံလာတယ်နာဘေးကြီးဂျုံလာတယ်အိုဘေးကြီးဂျုံလာတယ်ပုံအောင်စရာဘာမှမရှိဘူးအတာနာတော်sorry อาลีนาจอขณะโกจีติโกโกสောက်ๆแจล่ะไม่สောက်เยรณาญาณ3มาติสောက်ๆล่ะพญาเยพญาก็สောက်ๆตาหมดพญาเยกုံดอฤอายุปุ๊บแล้วพญาเยเจซูเตยาฤาโกโกสောက်ๆตาตางารออชินตุญญาณญาโกโกสောက်ๆตาหมดตางารออชินตุญญาณญาสุดะปกโกตะล่ะญาก็สောက်ๆตาหมดตางารออชินตุญญาณญาเยสร้างเยมุเจซูเตยาฤาโกโกสောက်ๆล่ะไม่สောက်ๆล่ะဒါကြောင့်ဖရာသည်တရားကိုပေးတယ်။တန်ခါသည်တရားကိုဆောင်တယ်။ဟုတ်တယ်လား။တရားဆိုတာကတော့ကိုယ်ဘာပေးတယ်။ချမ်းသာမှုကိုပေးတယ်။အဲ့ဒီချမ်းသာမှုကိုပေးတတ်တဲ့တရားကိုဘယ်သူကဖော်ထုတ်ခဲ့တာ။ဖရာကဖော်ခဲ့တယ်။ဖရာဖော်ခဲ့တဲ့တရားကိုဖရာပရိနိဗ္ဗာန်ဆောင်တော်လဲဘယ်သူကဒီနေ့အထိလက်ဆင့်ကမ်းလာလဲ။ဟုတ်ပြီနော်။ဒါကြောင့်ချမ်းသာပေးတဲ့တရားမြတ်စီးကပ်ပါ၏ဖရာ။ဟုတ်ပြီနော်နောက်ပြီးတော့တရားပေးတဲ့ဖရာမြတ်စီးကပ်ပါ၏ဖရာဖရာသည်ဘာပေးလဲတရားပေးတယ်ဖရာပေးတဲ့တရားသည်ဘာပေးလဲချမ်းသာပေးတဲ့
တရားမြတ်စည်းကပ်ပါ၏ဖေဟာတန်ခါကရောတရားဆောင်တဲ့တန်ခါမြတ်စည်းကပ်ပါ၏စည်းကပ်တာတရဏပဲဗုဒ္ဓံတရဏံကိစ္စာမိလို့ဆိုလိုက်တယ်ဗမာမလို့ပြောရင်ဘာကြောင့်ကိုယ်ွယ်စည်းကပ်လဲတရားပေးလို့ဟုတ်ပြီနော်ဘာတရားပေးလဲမအိုမနာမတေးရာအမြတ်နိဗ္ဗာန်တရားထိပေးလားမပေးဘူးလားအိုနာတေလွတ်တဲ့တရားထိရောပေးလားမပေးဘူးလားပေးနိုင်အောင်လေသူကိုယ်တိုင်စွန့်လွတ်အနစ်နာခံခဲ့ရလားမခံခဲ့ရဒါကြောင့်တရားပေးတဲ့ဖရာမြတ်စည်းကပ်ပါဤဖရာဆိုတရဏံကိစ္စာမိဗုဒ္ဓံတရဏံကိစ္စာမိဓမ္မံတရဏံကိစ္စာမိချမ်းသာပေးတဲ့တရားမြတ်စည်းကပ်ပါဤဖျား။ ఓ တရားစစ်တရားမှန်ဆိုတာတလုံးကပါကြတယ်ဖြစ်ပါစေချမ်းသာမှုပေးလားမပေးဘူးလား။ပေးတယ်။ဟုတ်ပြီနော်။ကုသိုလ်ဆိုတဲ့စကလုံးလေးတလုံးကပဲချမ်းသာမှုပေးလားမပေးဘူးလား။ဆက်စုပ်အပ်ယွန်းရှာအပ်သောကုဆိုအပ်သောကိလေသာတရားများကိုအကုသိုလ်တရားများတလဖေရှားချက်လို့ကုသိုလ်လို့ခေါ်တာ။ကုသိုလ်ဆိုတဲ့စကလုံးလေးတလုံးကြားလိုက်တာနဲ့ချမ်းသာမှုကိုပေးလားမပေးဘူးလားသစ္စာရွံရှားတဲ့တရားတွေကိုပယ်ရှားခြင်းဘာလို့ရမလဲကုသိုလ်ဆိုတဲ့ကုသလတွေလို့ဟုတ်ပြီနော်သစ္စာရွံရှားအပ်သောချမ်းတရားအကုသိုလ်တရားများကိုပယ်ရှားတတ်သောကုသိုလ်ဤစံခြင်းပဲဖြစ်လို့အကုသလမကောင်းတဲ့တရားတွေမကောင်းကျိုးကိုပေးတာသည်အကုသိုလ်ကောင်းတဲ့တရားကောင်းကျိုးတွေပေးတာကကုသလကုသိုလ်မတူထူးခြား क्वे ပြသောကုသိုလ်အကုသိုလ်တို့ကိုဝိအကျိုးတရားသည်ပါကဝိပါကဟောကုသိုလ် definition အကုသိုလ် definition ဝိဘက် definition လေးသိထားပြီတလုံးတစ်ခုလေးပဲကြုံလိုက်တာ ਨੇ အခုဖြစ်တာဝိဘက်ပေါ်လို့ပြောလိုက်တာကကုသိုလ်အကုသိုလ်ရဲ့အကျိုးတွေရနေတာဟုတ်ပြီနော်အသူလုံနေကြဟလာကုသိုလ်တွေပါလို့ပြောရင်သူဒီမကောင်းမှုအကုသိုလ်တွေပယ်ရှားတတ်တဲ့တရားတွေလုပ်နေတယ်လို့သိခွင့်ရမရ။သူဖြစ်နေတာအကုသိုလ်ပေါ့ဆိုတော့မကောင်းမှုတွေကိုပယ်ရှားတတ်တဲ့ကုသိုလ်ရဲ့ဆန့်ကျင်ဘက်ဆိုရာမကောင်းတာတွေပဲဖြစ်နေတယ်ဆိုတော့တလုံးသေးသောတရားလေးတစ်ခုကြားလိုက်တာနဲ့ချမ်းသာမှုပေးမပေး။ချမ်းသာပေးတဲ့တရားမြတ်စည်းကပ်ပါဤဖျားဓမ္မံတရဏံကိစ္စာမိအာယုံပြုလို့ရတယ်။တန်ခံတရဏံကိစ္စာမိတရားဆောင်တဲ့တန်ခာမြတ်စီကပ်ပါတန်ခာရောအရှင်သူမြတ်တိုင်းဒီရုပ်စွာဆုံးခုနှစ်အရွယ်ကိုရင်လေးပဲဖြစ်စေဘာလို့ဆောင်ထားလဲတရားဆောင်ထားတယ်သင်္ကန်းကိုဘလို့ဝိယုံရမယ်ဒါဝီနီးကိုဆောင်လားမဆောင်လားဆုံးကိုဘလို့ခံရမယ်ဘယ်တိလောက်ဘယ်နဲ့တိလောက်ဆယ်ပါးတိလောက်ကိုဘလို့စောင့်တည်ရမယ်ရှင်ကျုပ်ကဘာတွေဆိုတဲ့ဒီဝီနီးကိုဆောင်ထားလားမဆောင်ထားလားဝီနီးကိုလည်းစောင်းနေတုတ်တန်တရားတွေနဲ့စောင်းနေအိန္ဒိယစဲနဲ့ကိုက်ညီတဲ့တရားလေးတွေရောပရိတ်ကြီးဆက်တသုတ်တို့ဘာလို့ပူဇော်ထားမလဲသိယူထားမလဲရွတ်ဖတ်နေမလဲဒါလည်းတုတ်တန်ကိုစောင်းတာမဟုတ်လားတရားဥဒမဆက်ကြစသည်ဖြင့်ဒါတုတ်တန်စောင်းတာမဟုတ်လားအဘိဓမ္မာတွေရောစောင်းလို့မရဘူးလားဝိပဿနာပညာရောစောင်းလို့မရဘူးလားဒါဆိုရင်တရားစောင်းတဲ့တန်ခါမြတ်တန်ခါရယ်လို့ဖြစ်အယူဝါဒတူမျှတဲ့သူတွေစုထားတာဘယ်သူယူဝါဒတူမျှလဲဖခင်ရဲ့အဆုံးအမတရားတွေကိုသင်ယူကြမယ်ပြီးရင်ကျင့်ကြံကြမယ်သင်ယူခြင်းကန္တဒူရကျင့်ကြံခြင်းဝိပဿနာဒူရဒူရနဲ့ပြောင်းဆောင်တာသည်တရားဆောင်တာမဟုတ်ဘူးလားကျမတို့ဒီလေလူဝတ်ကြောင်တော့ဖြစ်တော်လဲကျမတို့လည်းတန်ခါလို့ခေါ်လို့ရလားမရလားဂုဏကတန်ခါကဝီနီးတန်ခါကျမတို့အားလုံးကပုတ်တန်တန်ခါသိထားမယ်ဟုတ်ပြီနော်ဟုတ်လားကျူးကြောင်တောင်နဲ့ဟုတ်လားတန်ဃာဆိုတဲ့နေရာမှာဝီနီးအရရှိတဲ့တန်ဃာသည်ခုနကပြောတဲ့သာမဏေပြီးရဟန်းဒါဝီနီးတန်ဃာသုတ်တန်တန်ဃာကသုတ်တန်နီးအရသုံးတဲ့တန်ဃာကခုနကလို့ဖရာရဲ့အစိုးမတွေကိုသင်ယူနေကြတယ်အတူတကွစူပေါင်းပြီးတော့သင်ယူနေလားမတူလားအယူဝါဒတူမျှလားမတူမျှလားလက်တွေ့သင်ပြီးတာတွေမကြင့်နေဘူးလားဒါကြောင့်ကျမတို့အားလုံးနဲ့တန်ဃာပဲဒါနဲ့ဒီတန်ဃာကခုနကလို့ခိုင်ရဆွနဲ့သင်္ကန်းဝစ်ပြီးတော့ဥပိကရုံးတုံးပြီးတော့ဟလာခုနကပြောသလိုအကျင့်ဝတ်သီလတွေစောင့်တဲ့229တွယ်အကျေကလေး9000ကျော်သောတိခါဘုရားစောင့်ထိန်းတဲ့ယဟန်များတော့မဟုတ်7ပါးသီလထိန်းတဲ့သာမဏေများတော့မဟုတ်သို့တော့ကျမတို့လည်းကိုနီးကိုဟန်နဲ့ဖခင်ရဲ့အဆုံးအမကိုသင်ယူရကားသည်တုတ်တန်ဆောင်တန်ကာ
တဏ္ဍာနှစ်ပါးထဲမှာအယူဝါဒတူမျှတဲ့လူတွေဖွဲ့စည်းရင်ပါလေဒါကြောင့်တဏ္ဍာမှန်သမျှသည်တရားဆောင်ရလားမဆောင်ရလားအဲ့ဒါငါတဏ္ဍာကြီးလို့ဟိုလိုမျိုးသွားပြီးတော့မနိုင်နဲ့နော်ကိုယ်လည်းတဏ္ဍာလိုမျိုးဖရာရဲ့တပည့်သာဝကလည်းပါလားမပါပါပါတယ်ဓမ္မမိတ်ဆွေများသဘောပေါက်တယ်နော်ဒါကြောင့်ဒီယတနာမျက်၃ပါးလို့တင်စားတယ်နှစ်သက်အမျက်နှုတ်အံ့ရင်ယတနာယတနာယတနာတွေထဲမှာအမျက်ဆုံးဖြစ်တော့ယတနာမျက်ယတနာမြတ်သုံးပါးသည်ကိုယ်ွယ်စိတ်ကတ်တဲ့ဒူဒီကိုမလုပ်လဲစောင့်ရှောက်လားမစောင့်ရှောက်ဘူးလားတာနာတော်ဟုတ်ပြီနော်ပုံအောင်ရာရောဟုတ်လားမဟုတ်လားတခုခုဒုက္ခတွေရောက်လာတယ်စိတ်တွေဆင်းရဲလာတယ်တရားလေးစင်ကျင်လိုက်ရင်သူသည်ပုံအောင်လို့မရောက်လားတရားရိပ်မှာရောပုံလို့ရလားဖရာရဲ့ဂုံတော်တွေပွားပြီးတော့ပုံလို့ရလားတန်ငါဂုံရောပုံလို့ရတယ်လို့တခါလေးတမနာနေစဒသနံဆိုပြီးတော့တန်ဃာတော်ရှင်သူမြတ်တွေသွားဖူးမြင်လို့ရောမရဘူးလားစိတ်တွေပင်ပန်းလာရင်ဖျားရောဖူးလို့မရဘူးလားအဲ့ဒါကြောင့်ဗာလေပုံအောင်ရာလေနာတော်ကိုယ်ခွေရာရောမဟုတ်ဘူးလားတရဏတော်ယရဏမြတ်သုံးပါးဒီသာလေစောက်ရှောက်တတ်သည်ပုံအောင်တတ်သည်မိကိုရာကိုယ်ခွေရာစီးကဲ့ရာဖြစ်တော်လဲဒီခန္ဓာကြီးကတော်တဲ့အတာနာတော်ပါတယ်လေအာဒါနာတော်မစောက်ရှောက်တတ်ဘူးအလေနာတော်အတရဏတော်သဘောပေါက်တယ်အဲ့ဒါကိုပြောဒါကြောင့်အလေနာတော်လို့မဖတ်ရဘူးလို့ပြောတာသဘောပေါက်ပြီနော်ဓမ္မမိတ်ဆွေတို့ကဘယ်လိုဖတ်လိုက်တာဒါကြောင့်ဒီအတင်းမှာတော့ပြောလာမျိုးအလေလိုက်ပြီးတော့ရှောက်သွားနေတာအလေနာတော်တကယ်တော့မဟုတ်ဘူးနော်ယူပြီးတော့သုံးလားမသုံးလားကြောက်ပြီးတော့စိတ်တွေလေတာကိုလေဟိုစိတ်လေနေလို့ဟိုအာယုံသွားဒီအာယုံတက်စားပြီးရှောက်လုံနေတာစိတ်ရဲ့စေစားတဲ့အတိုင်းစိတ်တစားရုပ်တွေစိုက်သွားတာကိုအလေလိုက်တယ်လို့ရင်ရင်ဆိုင်ဆိုင်ပြောလားမပြောလားအဲ့ဒါကိုရင်ရင်ကျေးကျေးပါဠိတုံးယူသုံးလိုက်တယ်အလေနာတော်အလေနာတော်ဆိုတာအဲ့ဒါမဟုတ်ဘူးလို့ခုနကလည်းရှင်းပြတာနားလဲပြီနော်ပြန်ပြောကြည့်ရအောင်စောက်ရှောက်တတ်တာကိုစောက်ရှောက်ရင်ဒါနာမစောက်ရှောက်ရင်ပုံအောင်ရာကိုလေနာပုံအောင်ရာမဟုတ်တာနောက်ကတောတောဆိုတာတောတွေ40တင်နေတာလေဟုတ်တယ်နော်ဘာတောလဲလို့မပြောနေတာမဟုတ်နောက်တစ်ခုကိုယ်ွယ်စိတ်ကဲ့ရာကိုသရဏတောကိုယ်ွယ်စိတ်ကဲ့ရာမဟုတ်ရင်ပြောဒါလေးဆက်ပြောတာပါကဲဆက်ရအောင်မိတ်ဆွေရောက်ဆောင်တော့ဟုတ်လားဒီခန္ဓာကိုယ်ကြီးကကျပတို့ဒီခန္ဓာကြီးနဲ့နေခဲ့တာဒီတဘဝဆိုရင်အခုဆိုကိုရောက်နေတဲ့တတန်းတွေလောက်ရှိနေပြီလားမရှိနေဘူးလားအနှစ်30ရှိနေပြီအနှစ်40ရှိနေပြီအနှစ်50ရှိနေပြီအနှစ်60အနှစ်80သူနဲ့နေခဲ့တာတော်တော်ကြာပြီမဟုတ်လားစိတ်ထဲမှာသူနဲ့တော်တော်ရင်းနေလားမရင်းနေဘူးလားကိုယ့်ကိုသူကဟာလားသူနဲ့ရင်းနေုံနေမကောက်သူနဲ့ရောကျွမ်းဝင်လားမကျွမ်းဝင်လားတော်တော်ကျွမ်းဝင်တယ်ကိုယ်သဘောအတိုင်းဖြစ်တယ်လို့ရောထင်လားမထင်လားတကယ်တမ်းကြတော့သူအယုံသွင်းပြီးတော့သူတတ်လားမတတ်ဘူးလားဒီခန္ဓာကိုယ်ကြီးကြီးကိုမိတ်ဆွေဆိုရင်ကိုဘေးဒုက္ခရအောင်ယောဂဖြစ်သွားအောင်လူရှိမှအရှိတ်တကွဲအကျိုးနဲ့ဖြစ်သွားအောင်လုပ်ပါမလားမလုပ်ဘူးသေအောင်ရောသူတတ်ပါမလားနူးပြိုအောင်ပဲလုပ်ပေးမယ်ရင့်ရောအိုမင်းအောင်သူ့ကိုစောင့်ရှောက်ပေးနေတာလေအရန်ရင်းနေတဲ့အတွက်ကြောင့်မျက်စိမှောင်အောင်သူလုပ်ပါမလားနားကန်းအောင်နားထိုင်းအောင်စိတ်ကစင်ကလျားဖြစ်အောင်လုပ်သင့်လားဟုတ်တယ်အမေသူလှုပ်လားမလှုပ်လားကြီးလိုက်တော့သူ့ကိုပြုတ်ပြလိုက်ရတာလဲမောလို့တော်တော်ကြာကြာမှုံလာပြီးမျက်မှန်တက်ရပါဗျာမီတော်ကြပါဝါတက်တယ်ဟိုဘက်ကစွားရည်ပါဝါတော့မတက်ဘူးဒီဒီဂရီပါဝါတော့တက်လားမတက်ဘူးလားဟုတ်တာမျက်မှန်ချွေရို့နေသူကတကယ်တမ်းကအယုံတွင်းပြီးတော့သူတက်နေလားမတက်နေလားဒါကြောင့်ဘာနဲ့တူလဲဝဒကတော့နောက်ဆုံးသေတဲ့အထိရောသွားမလားမသွားဘူးလားကိုကလေကိုချစ်တဲ့သူတွေနဲ့မခွဲကျင်သေးဘူးအတူတူနေကျင်သေးတယ်သူကခွဲပလိုက်လားမခွဲလိုက်ဘူးလားပဲလိုက်တယ်စကားပြောတွေအစင်မပြေမဖြစ်ချင်ဘူးအစင်ပြေသေးချင်လားပြေသေးချင်လားမပြေသေးချင်ဘူးဒါပေမဲ့ तू ကခဲလေးကဖောက်ပြန်လာတော့ဒီလောက်ချစ်တဲ့ခင်တဲ့သူတွေကိုစကားပြောကွာဒေါသနဲ့ပြောမိလားမပြောမိဘူးလား तू ကအတဲ့ပြောတာအတဲ့မမြင်ဘူးနားထဲမှာကက်လန့်ပြန်ကြားပြောကွာအရွက်ပြောလားမပြောလားအဲ့တော့ထရန်ဖြစ်ကြတော့ဟိုကလည်းတီဒီကလည်းတီနာဟောဒန်ရန်ဒန်ချက်တွေနဲ့ပြန်ဖြစ်ရလားမဖြစ်ရဘူးသဘောပြတယ်ဒါကြောင့်ဘာနဲ့တူလဲအယုံတွင်းပြီးတော့တတ်တတ်တယ်တဲ့မှန်လားမမှန်ဘူးလား
မှန်တယ်နော်မှန်လိုက်တာဆိုတော့ကြည့်ရတယ်နောက်တစ်ခုမကောင်းမှုကြီးကြောင်းရင်ဖြစ်တော့ချာအကလို့ပဖတ်သူကြတော့အကမူလတော့ဒီကြတော့အမဖြစ်ရဘူးအကမူလတော့မကောင်းမှုကြီးအရင်အမြင့်အရင်ကြီးကမူလမကောင်းမှုကဘာလဲအကအရှိမအကတွေ့ထားလားဘယ်မှာတွေ့မှန်းလဲမသိအကတွေ့ဘူးလားအကတော့လေဘယ်နံပါတ်လောက်လဲသုံးမကောင်းမှုနဲ့တူတာကိုမကောင်းမှုကိုအကမကောင်းမှုရဲ့အရင်ကြီးကမူလပေါင်းလိုက်တော့အကမူလဟုတ်ပြီနော်ဟုတ်ပြီစက်ပါ96อาดีนวะญันสวยอะปิญญ์เนี่ยญันโลอยู่เลยเนาะถูกล่ะอาดีนวะซะบาเลยอะปิญญ์ดาวเวะดิเนี่ยมาอะปิญญ์เนี่ยซะบะโลอะปิญญ์เลยโลပြောยีมะเป็ดผิดเดมะเป็ดผิดชิงบาริผิดนี่ดาเลยซินเยผิดนี่ดาชื่อนี่ตะเนี่ยชั้นตาตะคูมาไม่ป่าวตะคาตะเยนเนาะชั้นตาหมู่เลยတော့ผิดล่ะไม่ผิดหูล่ะดาวชอกจีเวซินเยนี่ดาหมูเลยရန်ခါချမ်းသာလေးတွေမဖြစ်ရဘူးလားကိုချမ်းသာလိုက်တာလေးလည်းဖြစ်လိုက်ရတယ်စင်းရဲ့ကိုချမ်းသာတာလေးဖြစ်လိုက်တယ်လို့စိတ်ချမ်းသာတာလေးရောမဖြစ်လိုက်ဘူးလားအဲ့ဒီချမ်းသာတွေသာဝရတာဖြစ်နေတကယ်ချမ်းသာစစ်ပေါ့အဲ့ဒီချမ်းသာလေးကသာဝရလားတခဏလားဖြစ်ပြီးပြက်သွားတဲ့အတွက်ဖြစ်တော့ဖြစ်တယ်ချမ်းစင်းရဲ့တွေကမပြတ်ဖြစ်တယ်လို့ချမ်းသာတွေကြတော့ဖြစ်ပြီးတော့ပြည့်တဲ့အတွဲကြောင့်အဲ့ဒါကိုချမ်းသာစစ်လို့သုံးလားစင်းရဲလို့ပဲသုံးလားစင်းရဲလို့ပဲဒါကြောင့်မြတ်စွာဘုရားဒုက္ခလို့ပဲဟောတယ်ဟုတ်ပြီနော်ဒီခန္ဓာကိုယ်ကြီးကိုဒုက္ခလို့ဒါပေမဲ့ဒီခန္ဓာကိုယ်ကြီးမှာစိတ်လည်းရှိတယ်စေတသိက်လည်းရှိတယ်ရုပ်လည်းရှိတယ်ထဲမှာစိတ်တွေစေတသိက်ထဲမှာဒုက္ခဝေဒနာနဲ့ရှင်နဲ့စိတ်တွေရောမရှိဘူးလားဒုက္ခဝေဒနာစေတသိက်တွေရောရှိတော့လေအဲ့ဒါဒီမမြဲဘူးဖြတ်ပြီးပြည့်သွားတဲ့အတွက်စင်းရဲလို့ပဲပြောတယ်တကယ်ချမ်းသာစေသည်အမြဲထဝရတည်နေမှချမ်းသာစေဟုတ်ပြီနော်နိဗ္ဗာန်ဆိုတာပြုပြင်ပြီးတော့ရတဲ့ချမ်းသာလားသူ့ရဲ့သဘာဝကိုကဟလာဆင်းရဲတွေလွတ်တဲ့ချမ်းသာလားကျမတို့တွေအခုကြုံနေရတဲ့ချမ်းသာဒီလောကီချမ်းသာလောကီချမ်းသာမှန်သမျှပြုလို့ဖန်တီးပြီးမှရတဲ့ချမ်းသာဒါကိုဝေဒယိတဒုက္ခလို့သုံးလားမသုံးလားအစာကောင်းကောင်းလေးစားရရင်ချမ်းသာလားဆင်းရဲလားအဲ့ဒီချမ်းသာလေးရဖို့အစားကောင်းကောင်းစားရဖို့ပြုပြင်ရလားမပြုပြင်ရအောင်ဖန်တီးရတယ်ရှားဖွေရတယ်ကိုကြည့်ကျင်တဲ့အာယုံလေးကြည့်ရရင်ချမ်းသာလားမချမ်းသာလားကြည့်နိုင်အောင်စူးစမ်းရတယ်ကိုကြားကျင်တဲ့အတန်လေးကြားရရင်ချမ်းသာလားဆင်းရဲလားဒါကိုကြားရအောင်ပြုရတယ်ဒါကြောင့်သင်တန်းလာတက်တယ်ချမ်းသာလားဆင်းရဲလားအဲ့ဒီချမ်းသာလေးရဖို့ဘလောက်ရင်းကြရတယ်လဲဓမ္မမိတ်ဆွေများအဲ့ဒါလေးကဟောသာဝရကြာကြာတည်လားမတည်ပြန်ဘူးဟုတ်ပြီနော်ဒါကြောင့်ကျမတို့ရတကယ်ချမ်းသာစေစာဖန်တီးเสียမလူပဲနဲ့သူ့လိုလိုချမ်းသာတည်ငြိမ်နေတဲ့နိဗ္ဗာန်ဆိုတာငြိမ်အေးခြင်းတန်တိဒုက္ခကျမတို့ရနေတဲ့ဒုက္ခကဖန်တီးပြီးရတဲ့ဝေဒိတာဒုက္ခဒါကြောင့်နိဗ္ဗာန်ချမ်းသာသည်လောကီလားလောကုတ်လားလောကုတ်တရာချမ်းသာကျမတို့ရနေတဲ့ချမ်းသာသည်လောကီချမ်းသာမှန်တည်း၍တဲ့ရေပွက်ပမာလေးပဲရှိပါတယ်တဲ့ဟုတ်ပါလားမင်းစည်းစိမ်မင်းအာနာယာဒုစသည်ဖြင့်လောကီစည်းစိမ်တထေးတကြွယ်စည်းစိမ်လောကမှာရှိသမျှချမ်းသာတွေပြောရဟလာခုနပြောတဲ့ချွေရန်သိမင်းလေးနဲ့ပြည့်စုံတဲ့ချမ်းသာခုနကဩဇာအာနာရှိတဲ့ချမ်းသာအစိုးရခြင်းချမ်းသာစသည်ဖြင့်ပြောဦးမယ်ရုပ်တွေစင်းရုပ်အစင်းတွေတင့်တယ်တဲ့ချမ်းသာစသည်ဖြင့်လောကမှာရှိသမျှအစာကောင်းကောင်းစားရတဲ့ချမ်းသာကာမဂုဏ်ချမ်းသာကြိုက်တာပြောတခဏလေးပဲတည်တယ်ရေဘွက်ကလေးပမာပဲဒါကြောင့်ချမ်းသာစစ်တော့အဲ့ဒီချမ်းသာတွေရအောင်ကတော့ဘာလို့ရွာဖ
ตั้งแต่อยู่ว่าบาร์เลยเปลี่ยนอยู่ว่าบาร์เลยโจ้ซาอยู่ว่าบาร์เลยสุดเลยสิงหาราดูขาดีเขาลำบากละสิงหาราดูขาดเนี่ยยิ้มไม่รู้ยาเลยดูขาดีเลยใช่ไหมเนาะท่านจังโลกีฉันตามมันเดียดีฉันตามจะไม่好的对ที่ดีที่多的ที่多便宜的便宜怎么样的嘞生意的便宜的ฉันตามที่多嘞便宜的对账生意的便宜的 没别提亲，好比喏，拿这些深夜多讲，深夜批多讲，那个，哎，深夜股，别多大路点啥标嘞？好比喏，他讲，别明年说了，去比别比了，内生内了，不明了，有几多嘞？去比别，为了哪里几多嘞？去比别，别鸟几多嘞？去比别别。 在中路做的，等看那几多嘞？七比一，谁几多嘞？七比一，看那阿爸有几个，收了他嘛？没别批你了，罗追的，哎，七比一嘞，把路多嘞，这多嘞追着，内生嘞就别几路面嘞嘞，哎，这尼个，哎，别的以为面嘞追着，阿哥呀，米追呀，拍追呀，小包哥就那阿拉米追路呀了，谁几哦？谁的对的哦？ 爸妈们也来追着，你看那只鸭肉鸭叉的，别比着内生的嘞，别看那鸭来追着，过几来，七着七的嘞，阿哥是也唔七着，阿七姐呢，好了，你当是为娘子，都要得要是干么标，都露费都露的，掉掉嘞，阿么过啊，我说阿拉爸嘞，阿弟路啊，阿七姐，这出阿带月鸡来的，好比喏，打的米的阿来都阿用的都。 米的家嘞都老呢都，啊婆婆月里撇的，哎，我干嘛咯？你呀嘞，啥钱咱咯？啥呀嘞？我钱咱咯？我呀嘞？都那来自家表路表妹都来没事，都啊来自家表路嘞，表嘞自家啊，交呀，顾客呢，爸妈们的，人家那几说啦，八一嘞，我再几说啦，八一嘞嘞，都没得，怎么表表娘嘞？哎，这撇的呢，欧阳家呢，白看呀嘞，欧白不话要来嘞嘞。 这样的嘛嘞，那老么多人谈，欧洲还没撇谱嘞，就是说些有些了些呀。这样的嘛嘞，你不如干嘛过，给有么菜是干么子嘞？这要天来来来，这样的来呀来来，一天啦么一天啦。哎呟，都嘛进来了，啊，提前的嘛，哎呀，再生木啦，微微加路啦，有路亚拉面，加呀微微加，再加微微加，不不哩微微加是微微加，都没有让骗你的嘞。这样么子嘞，看着咯，不如干嘛都嘞。 拉比罗是干掉了，面对这些山那里面是多少来多少青年呢？多少毛路了嘛？好不？阿勇那个没路边上喏，说你就是国内的都那样嘞，打哈啥的，拄着拐了去边边，阿边上嘞没起家务事了，这偏僻些，阿偏僻了，听不见？铁路外嘞，你看哪有阿勇啥子？百度个没水路人高么嘞？为了那看哪有路人高么啦？ 今年看到龙啦，文年看到龙啦，如白看到龙啦，几来着？啊，恐龙的七米，你为了哪里？你到我家来，哎，为了哪一年呢？俺那没水泡呀，你个七米，几多钱哟？啊，没得对伢的钱，没多少 memory 高拿的，现在股票那里恐龙没米的，都俺老婆在楼来没下了，七米，几多？慢慢米的呢？我地交伢了，你今年的利呀了，别么的没钱的呢？ 没路没伢啦的，我们修啦，咱们有的修。水果嘞，苏米亚，为了拿来苏米亚了，把这嘞，啊，体检嘛，游泳嘛，不如这个弄，啊，弄，啊，体检嘞，生嘞没生有啦，生有嘞，爸妈嘞，阿家嘞，没事，太累了，老路没伢了，暖巴嘞，这个弄嘞最高呢，啊，弄，啊，体检嘞，生也暖巴说。 看那一年的多哈尼亚的，看那一年的屁尼亚的，他讲啊，比路表扎巴的阿弟那娃，好比喏，他讲阿弟那娃说的南美的，啊，比路表妹妹，哎个顶啥表演，啊，体检的都也没，他说格老南美的苦亚的，好啦，冇啦，扫码的把的也哩，好啦，哦，所以咱俩有的娘娘也，啊，喏，体检员，好啦。 深夜的，对吧？体检的，都要贴吧，贵，所以要个阿弟那娃，那么出路也那么样。阿弟喏，我问阿弟喏，阿弟那娃，好的，啊，体检喏，都一，啊，没的嘞。哎，你体检哪的，不都那改的嘞？
ခန္ဓာရုနဲ့ကြိုက်လားမကြိုက်လားဒါဆိုကျွန်တော်တို့ခန္ဓာပိုင်ရှင်နေနဲ့ကိုကြိုက်လားမကြိုက်လားကြိုက်တယ်ဟုတ်လားမဟုတ်လားကျွန်တော်တို့ပါလေအချီးကျန်နေဘသူ့ကိုအာပြုလို့ရလဲအခုစကားပြောနေတယ်စိတ်ကိုအာပြုပြောပြမယ်အဲ့ဒီစိတ်ကသာဝရမြဲလားဒီစိတ်ကလေးဒီလေကိုမှတ်ခဲ့တဲ့ပညာလေးကိုကြိုးစားခဲ့တဲ့ဝရိယလေးနဲ့ပြည့်စုံလာလို့ဒီစိတ်ကလေးဖြစ်တယ်ဒါဒီဖြစ်ပြီးဒါပေမဲ့ကြိုးစားရင်ကြိုးစားရင်နဲ့အစားထိုးအစားထိုးလို့ဒါဒီလိုဖြစ်ဒါပေမဲ့အခုကောင်းပြီမယ်တော်ချာကောင်းနေမှာအခုနေဆရာမဒေါက်တင်လာတွေစာရီတင်လို့တော်ချာစိတ်ဖောက်ပြဲမှာကဲဓမ္မမိတ်ဆွေတို့တင်လို့ရအောင်မလားဓမ္မမိတ်ဆွေများဟုတ်ရဲ့လားအဲ့တော့ဓမ္မမိတ်ဆွေတို့ရောအခုနေတော့ဟုတ်တော့တော့ပဲတော်ချာဒီရုပ်ကြီးဖောက်ပြန်သွားရင်တုံးလုံးလဲပြီဟုတ်ပြီလားကျမတို့ဘာမှကိုတော့လာလို့မရတော့ဘူးဒီလိုဖြစ်တယ်ဖြစ်တဲ့ကြောင့်အထီးကျန်ခန္ဓာတို့ဒီလေတဲ့အထီးကျန်လေဆင်းရဲနွမ်းပါလေဒါကြောင့်နဲ့အထီးကျန်ပြီးတော့ဆင်းရဲနွမ်းပါသူနဲ့သူတို့ကြာအာဒီနဝါးစကလုံးလေးတစ်လုံးတိုးတာပေါ့နော်ကဲနောက်တစ်ခုအာသဝေါတရားတို့ဤตาตวะจ้อซาปุ๊กแช่ตะอปองอาตวะอาตวะเนตะตะกวะဖြစ်သည်တဲ့ဟုတ်ပြီเนาะဟုတ်ရဲ့လားอาตวะတရားတွေเนี่ยตะกวะဖြစ်လားမဖြစ်ဘူးล่ะกามาตวะโลภะเนี่ยตะกวะဖြစ်တယ်บวาตวะโลภะเนี่ยตะกวะဖြစ်တယ်ဒိဋ္ฐาตวะဒိဋ္ฐิเนี่ยตะกวะဖြစ်တယ်อวิชชาตวะโมหะเนี่ยตะกวะဖြစ်တယ်အဲ့ဒီอาตวะတရားတွေဒီဘယ်တော့မှနှိပ်ဆက်လဲဘုံအချင်းဘဝတိုင်းအောင်တရားအချင်းကုသတ္တပုတိုင်းအောင်ပြည့်နှံ့ပြီးတော့ไล่မไล่ไล่တယ်တဲ့แกနောက်တစ်ခုသေးခြင်းဒီအာဒီမာရမန်ဆိုတာအနောက်အရှက်အဖြစ်အစီဟုတ်ပြီနော်မာရဆိုတာအနောက်အရှက်အဖြစ်အစီမန်ဒီ၅ပါးရှိတယ်ပြင်ပဆိုတာကိုယ်နဲ့မဆိုင်တဲ့ပြင်ပမန်ကဒေဝပုဒ္ဒမန်ဒါတင်စားပြောတာကျမတို့ကျေးဇူးတော်ရှင်မြတ်စွာဘုရားအလောင်းတော်ဗောဓိပင်နဲ့ရွှေပလင်ခြေရင်းเนาะတိတ်တထမင်းသားဘဝကနေတောထွက်ဖျားဖြစ်တော်မဲ့မဟာတက္ကရိတေယသုံးကဆုံလာပြည်နေရဲ့ညက်နေချမ်းနေမဝင်ခင်အချိန်မှာမန္တကြီးရဲ့အပင်အသင်ပြင်ပမန်တွေကိုနိုင်ခဲ့ရလားမနိုင်ခဲ့ဘူးဒါကြောင့်ဒေဝပုဒ္ဒမန်ဒါကိုစဉ်းစားပြီးတော့ကျမတို့အတွက်ခြင်တို့ဒါတို့ရင်တို့ကြိုက်တာလဲအဲ့ဒါဒေဝပုဒ္ဒမန်အပြစ်မှန်မင်းဆိုလိုတာနတ်သားရင်မန္တသားခြင်အောင်ဆောင်ပြီးလာကြိုက်တာမဟုတ်ဘူးတဘောပါလားအပြစ်မှန်ကို့လာပြီးတော့နှိမ့်ဆက်ကလူပြုတ်ပြီးတော့ပြောနေတဲ့သူတခြားယန္တူတွေလည်းပါလေပြင်ပဖြစ်ရင်အပြင်ယံမယ်အဲ့ဒါအပြစ်မှန်မယ်အဲ့ဒါဒေဝဗုဒ္ဓမှန်လို့တင်စားပြောတယ်ဒီခန္ဓာကြီးရပြီဆိုတော့ကမှန်၄ပါးပိုက်ရှင်မယ်နံပါတ်၁ကကိလေသာမှန်ကိလေသာမှန်ကိုကျိုးဆွဲပြီးတော့လုံးတမြကုသိုလ်အကုသိုလ်တို့သည်နောက်ထပ်အကျိုးဝိဘက်ကိုပေးမပေးကိလေသာအခြေခံပြီးလုံးတဲ့မြကံတင်္ခါရမှန်တယ်မြရိုးရိုးကံတင်္ခါရမဟုတ်အထူးတလဲလုံးတဲ့ကံတင်္ခါရတော့အဘိတင်္ခါရတရားတို့ဒီဝိဘက်ဆိုတဲ့အကျိုးဝိဘက်နာမည်ခန္ဓာကမ္မဇယုတ်တွေဖြစ်မလားမဖြစ်ဘူးလားဒါကြောင့်ဒါကိုဘာလို့သုံးလဲအဘိတင်္ခါရမှန်အဘိတင်္ခါရမှန်ကြောင့်ဘာတွေရကြမလဲဝိဘက်ခန္ဓာတွေရတဲ့အတွက်ကြောင့်ခန္ဓာမှန်ခန္ဓာတွေရရင်မလွဲမဲ့သူဇာတိပြီးမရဏရှိမရှိမေစုမံဒီခန္ဓာပိုင်ရှင်ကြီးကိုကကိလေသာမံဒီသင်္ခါရမံခန္ဓာမံမေစုအဲ့ဒီမှာကိလေသာမံနဲ့အဘိသင်္ခါရမံဒီအတိတ်အကြောင်းဟုတ်လားဟုတ်လားကိလေသာမံနဲ့ခန္ဓာကိလေသာမံနဲ့အဘိသင်္ခါရမံအဝိဇ္ဇာဆိုတာကိလေသာမံသင်္ခါရဆိုတာဒီအဘိသင်္ခါရမံအတိတ်အကြောင်းဟုတ်ကလားဒီခန္ဓာကြီးဖြစ်တဲ့ဝိညာဉ်ဏယုတ်တလာယရဏဖတ်တဝေဒနာကြီးစရခဲ့တာဇာတိသည်တနည်းအားဖြင့်ပြောရင်ခန္ဓာမံဟုတ်လားဟုတ်လားလည်းမသိဘူးညင်ရောညင်လားပရိစ္ဆေသမုပ္ပါဒကမတင်ရသေးဘူးနော်မကောင်းမြင်နေသင်ပြီးပြီနော်ကြောတော့ကြောလာပြီလေပြန်မေ့မသွားနဲ့လေပရိစ္ဆေသမုပ္ပါဒကိုပရိစ္ဆေရဲ့သမုပ္ပါဒကဟိုမှာပဲထားခဲ့ပဲမလုံးနဲ့ဒီထိပြောနေတာအဝိဇ္ဇာနဲ့တဏှာကိုပြောရည်လေအဝိဇ္ဇာတဏှာ sorry အဝိဇ္ဇာသင်္ခါရဝิญဉဏ်ဏယုတ်တလာရင်နာဖတ်တဝေဒနာမှာအဝိဇ္ဇာနဲ့သင်္ခါရဒီအတိတ်အကြောင်းဝิญဉဏ်ဏယုတ်တလာရင်နာဖတ်တဝေဒနာဆိုတာတချို့ပဲအကျိုးဟုတ်လားဝิญဉဏ်ဏယုတ်တလာရင်နာဖတ်တဝေဒနာဤစရတာဒီဘေးလေပဋိတန်လေဇာတိဟုတ်လားအဲ့ဒါဤစရတာဒီဘာတွေစရတာခန္ဓာတွေစရတာဝิญဉဏ်ဆိုတဲ့ကဝิญဉဏ်နဲ့ခန္ဓာ
နာဆိုတဲ့ကနံခန္ဓာ၄ပါးရုပ်ဆိုတဲ့ကရူပခန္ဓာဟုတ်လားဒါဆိုရင်ဝိညာဉ်နဲ့ရုပ်တက်လာရင်ကဖတ်တာဝေဒနာကြီးစရတာခန္ဓာမှမဟုတ်လားခန္ဓာမှန်ဒီပစ္စုပန်လားအတိတ်လားပစ္စုပန်အကြောင်းလားအကျိုးလားဘယ်သူကြောင့်ရလားအဝိဇ္ဇာနဲ့သင်္ခါရအဝိဇ္ဇာသည်ကိလေသာမှန်သင်္ခါရသည်အဘိသင်္ခါရမှန်ဝိညာဉ်နဲ့ရုပ်တက်လာရင်ဖတ်တာဝေဒနာသည်ခန္ဓာမှာအဲ့ဒီခန္ဓာတွေဒီနောက်ဆုံးဒီကနေဝိညာဉ်ဏ်ယုတ်ကနေစမှာဗရဏမှာဆုံးလားမဆုံးလားဒါပါလေမစ္ဆုမှန်ဒါတွေမကောက်ဒီပစ္စုပန်အကြောင်းအကျိုးသည်ဒီအကြောင်းကိုရအကျိုးပြန်မှာဒါနဲ့ကျမတို့ကမရဘူးထပ်ပြီးတော့ပစ္စုပန်အကြောင်းထပ်မလုပ်ဘူးလားပစ္စုပန်အကြောင်းသုံးပါးကိုပြောတဏှာရယ်ဥပါဒံရယ်ကမ္မဘဝအနာဂတ်အကျိုးကိုပြောဇာတိဥပပတ္တိဘဝသာတိစရာအဲ့ဒီမှာပြောရင်ပစ္စုပန်အကြောင်းကိုကြည့်တဏှာနဲ့ဥပါဒံဒီကိလေသာဝုကိလေသာမံကာမဘဝဒီကာမဝုအဘိသင်္ခါရမံဟုတ်လားဥပပတ္တိဘဝဇာတိစရာမရဏမှာဥပပတ္တိဘဝဇာတိဒီခန္ဓာမံမရဏဒီဟုတ်လားမြင်ရောမြင်လားလဲမြင်ဒါဆိုကျွန်တော်တို့ကဘာကြီးရထားတာမံဘယ်နှပါးရထားတယ်၄ပါးအဲ့ဒီမံ၄ပါးကိုပြန်ပြောကြည့်ကိလေသာမံအဘိသင်္ခါရမံခန္ဓာမံမေစုမံကခန္ဓာမံရရကိုရတယ်အဲ့မှာအကြောင်းနဲ့အကျိုးပြောရင်ကိလေသာမံနဲ့အဘိသင်္ခါရမံဒီအကြောင်းခန္ဓာနဲ့မေစုဒီအကျိုးပယ်ရမှာအကြောင်းနဲ့အကျိုးဘာရောက်ပယ်မယ်အကြောင်းမှာလဲဘယ်မံကိုပယ်ရမှာကိလေသာမံအဲ့ဒါလမ်းကြောင်းပဲရှင်းလားအဲ့ဒီလို apply လုပ်တတ်ရမယ်။အော်ငါတို့ပဲရမှာဒီခန္ဓာကြီးရန်သူကြီးနဲ့တူတယ်။ပုံလို့လည်းမရမုန်းစရာကြီးဒီခန္ဓာကြီးတတ်ပလိုက်မယ်တတ်လို့မရ။ तू ကတတ်တာ तू ကသူသက်သမားကြီး။ကိုကသူ့သွားတတ်လို့ရလား။ तू တတ်တာခံရမှာ။ခံ तू တတ်တာဘလောက်ခံခဲ့ရပြီလဲ။အနမတက်ကမရေမတွက်အောင် तू တတ်တာကြီးပဲခံခဲ့ရဒီဘဝရော तू တတ်အောင်မလားမတတ်ဘူးလား။ဘယ်အချိန်ထတတ်မလဲသာ။ तू သက်သမားကြီးနဲ့နေ့တိုင်းနေရလားမနေရဘူးလား။နေနေရတာကိုသူ့တော့မကြောက်ဖဲနဲ့တကားပိတ်ပြီးလုံးကျုံနေပြီးဖြေးနေတာကျမတို့ကဟုတ်တယ်လားခြံတကားတွေပိတ်အိမ်တကားတွေပိတ်မယ်ရန်သူတွေတခိုးတွေမဓမြတွေမလောင်ဆိုပြီးတကယ်တော့သူ့သားသမားကြီးနဲ့အတူတူအိတ်နေတာအိတ်ရင်တန်းလန်းသူထားတတ်ရင်နောက်တနေ့ညနာတော့မသိလိုက်ရအောင်သိသွားမလားမသိသွားဘူးလားအဲ့ဒီလိုမြင်ရမှာနော်ဒါကြောင့်ဒီခန္ဓာကြီးဒီသူ့သားသမားကြီးဒီခန္ဓာကြီးကိုပယ်လို့သူ့ကိုပြန်တက်လို့မရောတတ်ချေရင်ဒီခန္ဓာထဲမှာအကျုံးဝင်တဲ့ကိလေသာမံကိုသာတက်ရနိုင်မယ်အဘိသင်္ခါရမံကိုလည်းသွားတက်လို့မရဘူးမြင်ပြီနော်ဒါကြောင့်တဲ့ဒီနေရာမှာသေခြင်းတည်းဟူသောဗာတဲ့လေမစ္စုမံတဲ့ဒါကအကျိုးကြီးနောက်တစ်ခုကိလေသာဟူသောကိလေသာမံတို့ဤတဲ့မစ္စုမံရဲ့တက်ဆရာကိလေသာမံရဲ့အစာဟုတ်လားမဟုတ်လားကိလေသာမံရဲ့အစာကြီးဒီကိလေသာမံဒီဘာကိုစားနေတာဘာလို့စားနေမှန်းကိုမသိကိလေသာတွေဘာလို့စားဒီခန္ဓာကြီးကိုစားမနေဘူးလားဟမ်တော်တော်ကြာကြရင်ဓမ္မမိတ်ဆွေတို့လိုချင်တဲ့စိတ်ကလေးဖြစ်လာအဲ့ဒီလိုချင်တဲ့ကိလေသာတရားဒီခန္ဓာကြီးကိုခိုင်းစေပြီးတော့စားလားမစားဘူးလားစားအောင်မှာစားခြင်းနဲ့စားလာတယ်ဒီခန္ဓာကြီးမှာစားလာတယ်လို့သိလာတယ်ရုပ်ကြီးတက်တက်ဆိုစာမန်းတော်သိမှာမဟုတ်ဘူးစားတယ်လို့သိလာတယ်စားတယ်လို့သိတဲ့ကစားတယ်ဆိုဘာအစာဖြစ်ဖြစ်စားပေါ့မသိရင်နဲ့ပစုံတုတ်ကြီးဟင်းနဲ့တို့စရာနဲ့ဆိုဘယ်ဟာသွားစားလဲဒါအကုန်လုံးအစာလေဘာစားလဲပစုံတုတ်ကြီးသွားစားတယ်အဲ့ဒါအစာစားတာလားကိလေသာစားတာလားမြင်ကြည့်ဟုတ်တယ်လားစားစရာဆိုအတူတူပဲလေဓမ္မမိတ်ဆွေများသမရေတောက်မလားကော်ဖီတောက်မလားအဲ့လေအစာကြီးပဲလေဟုတ်တယ်လားရေတောက်မလားဖြော်ရေတောက်မလားအေးဒီလိုမျိုးလေးယူမှာပေါ့ဟုတ်တယ်လားဓမ္မမိတ်ဆွေများတဲ့တာနဲ့မတဲ့တာမှာစီဦးထောပတ်သည်မတဲ့ဘူးဒါပေမဲ့ဒီဘက်မှာတဲ့တာစေခါခါလေးဘယ်ရစားစေခါခါတော့နောက်မှတောက်တော့မယ်ဟုတ်တယ်လားဘာမှမမဖြစ်သေးတာဒီဘက်ကတဲ့တာထောပတ်ချက်မင်းတသားဟင်းတော့စားလိုက်အောင်မယ်ဆိုဘာကိုစားနေတာလဲကိလေသာကခန္ဓာကိုခိုင်းစီစားနေတာဒါကြောင့်ကိလေသာတို့ရဲ့အစာလူသက်သမားတို့ရဲ့သေခြင်းသေမင်းလို့သုံးတာသေတာတွေမှာအစိုးရလို့သေမင်းလို့ပြောတာသေမင်းကြီးရှိလို့လားသေမင်းမရှိဘူးယမမင်းပဲရှိတယ်ဟုတ်တယ်နော်သေမင်းဆိုသေခြင်းကိုတင်စားတာဒါကြောင့်သေခြင်းတရားတို့ရဲ့ဘာဖြစ်လဲမစ္စုမန်ဤတတ်ဆရာကိလေသာမန်ဤအစာ
说门那八路也杀别人门个马拉都也杀阿弥达那库帮来着马拉弥达着后来不亏啊的马拉也阿弥达也杀我阿弥达大家杀我就杀杀的呢不说因阿弥达不杀别是为主人呢不说因阿弥达菩萨，后边呢，大家阿弥达萨萨萨不处理，跟哪个？七千多波悉多迦，七千多波悉地萨地杰玛哲，五千多波悉多迦，五千多波悉地萨拉哲，那千多波悉多迦，那千多波悉地毗地哲，所以千多波悉多迦，所以不会多波多迦杰玛哲。我最近的我是多少我最近的我不理解我怎么说今天不办的我是多少今天不办的我是多少我也大他说因杂地就杂地杂地杂地都该不理解我就不把也大比人把拉入门来然后就这边嘛是真的杀老母这期妈都爱有你牛将吉列达如意，吉列达如意，水米呀阿尤达波，但吉列达吉提嘎杰玛哲，吉列达如意水米呀，吉列达如意心转眼，但吉列达，吉列达如意水米呀，这呀子看那子不过几路表情喏，但吉列提嘎后边喏。班得古少呢，所以班得古啦，好啦，班得古啦，班得古少呢，一进我进呢，人喊路标人，班得古里个一个一个的，他包括各种话呢，呢标标点啥有的讲，吉列大路也，还有吉列大路也，水米呀，对不？他的标着的呢呢就来着，班吉列的个怎么着嘞？给他所以周卡来看哪，那是呢阿姐，这是阿们路吧不？喏。大理屋 ACC 七十年的 ACC 五部地了少的年的这些路地爸妈们写的年这大路把路没有多的多的多没多路 A 妈年的所以这这样少少的来拍打拍大理的这些新鲜比如东镇里那个微博的那些七两的票了这些地位里啊保守里呢东镇的这些跟喇叭怎么的那年七两的票了跟喇叭怎么的那年嘛周卡呢不得比东镇也周卡怎么的那年你看你不得你看怎么的那你那他呢都不得你那他这边呢你这个秘密都不得这个叫你要为不得那路我们口啦 ACC 路没有的这把子呢看他呢这里不做多然后他的爱用就多他为不得那修了吧呗为不得那人把你那批的啦啥时候批的啦啥时候批的啦